ဆောင်းမင်းစင်များကျမတို့ဒီနေ့ဇရာအစ်စ်တစ်ခုတက်ပါမယ်ဒါနောက်ဆုံးဇရာပါပဲဝီတီမုတ်ပိုင်းအတွက်เนาะအဲ့တော့ဒီဇရာမှာရေးထားတာလေးကိုကြည့်ပါမယ်စင်သစ်ဖြစ်ပြီလားရှင့်ရေးထားလာလေးကစုတီနောင်ပတိတန်ဒီနှောင်းဘုံလို့ရေးထားတယ်เนาะစုတီနောင်ပတိတန်ဒီနှောင်းဘုံအဲ့ဒီမှာဓမ္မမိတ်ဆွေများဇရာရဲ့ပုံစံလေးကိုနည်းနည်းကြည့်လိုက်ပါမယ်ရှင့်ဘုံမစုတီတဲ့ဒါကလေဓမ္မမိတ်ဆွေများဒီကနေပြီးတော့ဒီအထိကပတိတန်ဒီ20ကိုရေးထားတာเนาะဒီကဘုံနဲ့ပတိတန်ဒီဖြစ်ရဘုံနဲ့ပတိတန်ဒီပေါင်းဟုတ်ပြီเนาะဇရာလေးတွေ့ပါတယ်เนาะအဲ့တော့ကျမအဲ့ဒီဥစ္စာလေးကိုဓမ္မမိတ်ဆွေများကို serial number လေးတက်ရအောင်ဆိုရလွယ်အောင်သူကနည်းနည်းလေးစုပုံလေးနည်းနည်းများလို့เนาะအဲ့တော့စုတိယဘုံကိုကျမတို့ကတစ်ကလေးတေးထားလိုက်เนาะတစ်စုတိကြတော့နှစ်လို့တေးထားလိုက်ပါနှစ်ပတိနေရာဘုံဆိုတာပဋိသင်္ဍေဖြစ်ရာဘုံပေါ့เนาะအတူလေးရေးထားတာဒါကို3လို့ရေးလိုက်မယ်ရှင်3ဒီပဋိသင်္ဍေအပေါ်မှာ4လို့ရေးလိုက်မယ်အဲ့တော့ဆိုရမှာက1 2 3 4အဲ့လိုဆိုရမယ်လို့ပြောတာပါเนาะနောက်ဘယ်ကနေစဆိုရမှာမသိမှာဆိုလို့ဒီသုတိယဘုံကို1သုတိကို2ပဋိသင်္ဍေဖြစ်ရာဘုံကို3ပြီးတော့ရှင်ပဋိသင်္ဍေကို4လို့ရေးမယ်ရမယ်နော်ကဲကျမပူဇော်ပြပါအောင်မယ်ဓမ္မမိတ်ဆွေများအပယ်လေးဘုံလူဘုံစာတုမဟာရိဘုံမှစုတေတော်တေတော်တွေးထိုးတာဝန်ဘူးအောက်ကလေးဖြည့်ထားစုတေတော်စာလုံးရင်းတစ်ချောင်းရင်စုတွေးထိုးတာဝန်ဘူးအောက်ကတေစုတေတော်ရမယ်လားဒုတွေ့ရင်ဒုက္ကတိသူတွေ့ရင်သူက္ကတိဒွိဟေစုတိ6ပါနောင်ဒီနောင်လေးရမယ်နော်တို့ထားတို့ထားဓမ္မမိတ်ဆွေနောက်ကြရင်စိုးနေမကြရင်ခက်သွားမှာဆိုလို့ကျမပြန်ပြောပေးပါမယ်အပယ်လေးဘုံလူဘုံစာတုမဟာရေဘုံမှสุเตดโดกกติอาเฮตุกติอาเฮดวิเฮสุติ6ปานองยะเมล่ะตะคอกฉะไปอูเมดิเสียลีอ่ะเนเนลีโหกิยุสะยามะป่ายลีปาลูบาเปลี่ยนฉะไปเมอเปเลบงลุบงสาตุมหาเรบงมะสุเตดโดဒုက္ကတိအာဟေသူကတိအာဟေဒွိဟေသုတိ6ပါးနောင်ရမယ်လားဟိုဘက်ကိုကူးမယ်1ပြီးသွားပြီ2ပြီးသွားပြီ3ကိုသွားမယ်ပဋိသင်္ဍေဖြစ်ရဘုံကာမ17ဘုံ၌ကျွန်မဆူလိုက်ပြီကာမ17ဘုံ၌ပဋိသင်္ဍေကိုပြောမယ်ကာမပဋိသင်္ဍေ10ပါးနှောင်းဤတဲ့ရမယ်လားရမယ်နော်နှောင်းဤပြန်ပူဇော်ပြပါအောင်မယ်ရှင်1 2 3 4ဒီတိုင်းပူဇော်သွားတာနော်အဲ့တော့လေးကဒီပဋိသင်္ဍေဖြစ်ရာဘုံကနေပြောတာပေါင်းတာအပေါင်းကဒီထဲမှာသွားမှာပေါ့နော်ကဲပြန်ပူဇော်ပြပါအောင်မယ်အပေလေးဘုံလူဘုံစာတုမဟာရိဘုံမှสุเตดโดกดีอาเฮตุกดีอาเฮดวิเฮสุติ6ปานองกามะ17บง၌กามะปฏิตันเด10ปานองอีเดี๋ยวมาพี่สมัยย่าบีปูโซไปบ่าวสิเดี๋ยวจองเอาละปูโซไปบ่าวရှင်เปเลบงลูบงสาธุมา
ရမယ်လားဒီတကြောင်เนาะကဲကျမနဲ့တူတူအဲ့ဒီကြောင်လေးကိုပဲပူဇော်မယ်အပေလေးဘုံလူဘုံစာတုမဟာရေဘုံမစုတေသောဒုဂတိအာဟေသူဂတိအာဟေဒွိဟေစုတိ6ပါးနာကာမ7ဘုံ၌ကာမပတိတန်ဒေ7ပါးနှောင်းဤအလုံးရမယ်လားရမယ်ဆိုရင်ဒုတိယကြောင်းတက်ပါမယ်ကာမသူဂတိ9ဘုံမှစုတေသောကာမသူဂတိ9ဘုံပြောပြီဒါကအပယ်4ဘုံနော်ကာမသူဂတိ9ဘုံမှစုတေသောကာမတိဟေစုတိလေးပါးနောင်ရမယ်လား31ဘုံ၌ပတိတန်ဒီ20ဘာနောင်ဤတစ်ခေါက်ပြန်ချပေးပါမယ်ကာမသူဂတိ9ဘုံမှစုတေသောကာမတိဟေစုတိ4ဘာနောင်31ဘုံ၌ပတိတန်ဒီ20ဘာနှောင်းဤတို့မရှိမြန်ရမလားကဲပူဇော်ပေးပါအောင်ရှင်တစ်ခေါက်လောက်ထပ်ပူဇော်ပေးပါအောင်ရှင်ကာမသူဂရီ9ဘုံစုတေသောကာမတိဟေစုတိ4ဘာနာ31ဘုံ၌ပတိတန်ဒီ20ဘာနှောင်းဤကျမတို့အဲ့ဒီနှစ်ကြောင်းလေးပေါင်းလိုက်ရင်ကာမဘယ်နှဘုံဖြစ်သွားလဲကာမဆက်တဲ့ဘုံကဲကာမဆက်တဲ့ဘုံလေးကိုတစ်ခေါက်အစနေပူဇော်ပေးပါအောင်ရှင်ခေါင်းစဉ်ကနေပူဇော်ပါသုတိနာပတိတန်ဒီနှောင်းဘုံပေလေးဘုံသာတုမဟာရေဘုံမှသုတေသောဒုဂတိအာဟေသုဂတိအာဟေဒီဟေစုတိ6ပါးနာကာမ7ဘုံ၌ကာမပတိတန်ဒီ10ပါးနှောင်းဤရမယ်လားနောက်တစ်ချောင်းလေးတက်ပေးပါအောင်ရှင်ရမယ်လားအဲ့ဒီအပယ်လေးပုံရဲ့ကာမတုဂရီ9ပုံဒီနှစ်ကြောင်းလေးပေါင်းရင်ကာမဘယ်နှပုံလဲရှင်17ပုံကဲတစ်ခေါက်တော့ပူဇော်ပေးပါအောင်ရှင်ရအသွောင်းအောင်လို့ပါရှင်ပူဇော်ပေးပါပယ်လေးဘောလူဘောစာတုမဟာရေဘုံမှစုတေသောဒုဂတိအာဟေသူဂတိအာဟေစီဟေစုတိ6ပါးနောင်းကာမ7ဘုံ၌ကာမပတိတန်ဒီ10ပါးနှောင်းဤကာမသူဂရီ9ဘုံမှစုတေသောကာမတိဟေစုတိ4ပါးနောင်း31ဘုံ၌ပတိတန်ဒီ20ပါးနှောင်းဤကျေးဇူးတင်ပါရှင်ဆရာမကြီးဝင်ပါမယ်ကျမတို့မနေ့တော့ငါတေကံလေးထင်လာတော့နမိတ်3ပါเนาะအဲ့ဒီတေကံလေးထင်လာတဲ့နမိတ်3ပါဆိုတော့နမိတ်ဆိုတာစာလိုပြောရင်တော့စလုံးပေါင်းအတိအကျဆိုရင်နိမိတ်လို့ရေးရတာလဲတတိထားကျမတို့ဒါမဲ့ဖတ်တဲ့အခါကျရင်နိမိတ်လို့မဖတ်ဘူးနမိတ်လို့ပဲဖတ်ကြတယ်နိမိတ်ဆိုတာအာယုံပဲเนาะအာယုံနဲ့အတူတူပဲအဲ့တော့အာယုံဆိုတာဘာလဲလို့ဆက်ပြောရင်အာယုံဆိုတာစိတ်တို့ရဲ့မွေ့လျော်ရာပဲเนาะစိတ်ဆိုတာအာယုံနဲ့ကင်းပြီးဖြစ်တော့စိတ်ဆိုတာလုံးဝမရှိဘူးအဲဒါပေမဲ့အခုလိုအချိန်မှာမြင်နေတဲ့အစင်းအတန်အနှံ့အယတာအတွေ့အထိတွေကြာရင်အာယုံလို့ပဲတုံးတယ်ဒီအချိန်မှာကျမတို့ကနမိတ်လို့မတုံးဘူးဟ
ဟုတ်ပြီနော်ဒါပေမဲ့တေကန်ဒီအချိန်မှာကြုံတွေ့ရမယ်အာယုံကြရင်နိမိတ်လို့တုံးတယ်တတဝါရီတီတေကန်ဒီအချိန်ဆိုတော့တေတယ်ဆိုတာတုတ်တန်လို့ပြောရင်မရဏဆိုတာမှတေတာဟုတ်ပြီနော်ဇာတိကစမယ်မရဏမှာဆုံးတယ်မြန်မာလူပြောရင်မွေးခြင်းကစတယ်တေခြင်းမှာဆုံးတယ်အဘိဓမ္မာမှာတော့ပဋိတန်တေကစတယ်သုတိမှာဆုံးတယ်ပဋိသင်္ဍေဆိုတာကံရှိရင်ဘဝဟောင်းနဲ့ဘဝတည်းကိုဆက်ဆက်တာကိုပဋိသင်္ဍေဒါကျမတို့တည်သွားပြီရထားတဲ့ဘဝကြီးကိုတည်တန်းအောင်ဆောက်ရှောက်တာကြာရင်ဘဝင်လို့တုံးတယ်ရထားတဲ့ဘဝကြီးကကံကုန်သွားရင်ရှော့ကြပြည့်စည်တည်ဆုံးသွားရင်သုတိလို့တုံးတော့သုတိဆိုတဲ့မရဏတည်ခြင်းရဲ့အနည်းအနားမှာတတဝါတွေရဲ့စိတ်အစင်မှာကျမတို့မျက်စိနဲ့မြင်ရတဲ့စိတ်အစင်ဒါကိုကျမတို့နောက်ပိုင်းသင်ရလိမ့်မယ်ဒါကိုစကုဒွါရဝီထီလို့တုံးတယ်။ဒါမျက်စိနဲ့မြင်လိုက်တယ်ဆိုရင်ရူပါယုံနဲ့စကုပတာဒါနဲ့စကုဒွါရနဲ့တိုက်လိုက်ရင်စကုဝိညာဉ်စိတ်တစ်ခုတည်းမြင်သိစိတ်တစ်ခုတည်းဖြစ်တာမှာအစင်တန်းကြီးဖြစ်သွားတယ်။အဲ့ဒီအစင်တန်းကြီးထဲမှာကုသိုလ်အကုသိုလ်ကံမြောက်သွားတဲ့နေရာလေးရှိတယ်။အဲ့ဒါကိုဇောလို့တုံးတယ်။နော်ဇောလို့တုံးတယ်။ဓမ္မမိတ်ရှင်တို့ဇောဆိုတာကြားဘူးပြီ။နော်ဟလာတတမဇောတို့ပထမဇောတို့အလေဇောငါးချက်တို့အသေးစိတ်မတင်ရသေးပေမဲ့တကယ်တော့အဲ့ဒီဇောအကြောင်းကဘယ်ကြားမှတင်ရမလဲဆိုပထမဇင်းရဲ့နောက်ဆုံးအပိုင်းဖြစ်တဲ့ပကိန်းပိုင်းကြားမှတင်ရမှာဘုဒ္ဓမမိတ်ဆွေတို့ကသုံးဇင်းကိုပြိုင်တက်နေရတဲ့အတွက်တစ်ခုနဲ့တစ်ခုကခွင်းဆက်မမိသေးဘူးနော်မမိပေမဲ့တင်လို့အရနိုင်ဆုံးနေ့စနစ်နဲ့ကိုကျမတို့ကအချိန်မပေးနိုင်တဲ့သူတွေအတွက်တစ်နှစ်ထဲအပီးဆိုပြီးတော့ဟလာတင်းချူကိုယ်ပိုင်းလုံးတင်နေတဲ့အခါအဲ့လိုတော့နည်းနည်းလေးခုအချိန်မှာတော့တင်လို့ရတဲ့အပိုင်းလေးတွေတချို့အပိုင်းကျတော့ဒီအကြောင်းကိုနည်းနည်းပြန်ပြောပြရတယ်ပေါ့နော်အဲ့တော့ဇောဆိုတာစိတ်ပဲဘလို့စိတ်လဲဆိုအရှိန်အဟုန်နဲ့ဖြစ်သွားတယ်စိတ်ဖြစ်တဲ့အတွက်အရှိန်ဟုန်ဆိုတဲ့စကလုံးပါလာရင်တစ်ချိန်နဲ့တော့မဟုတ်ဘူးဆိုသိရမယ်နော်တစ်ချိန်နဲ့ဖြစ်ရင်အရှိန်မရှိဘူးဆက်ခါဆက်ခါဆက်ခါမျိုးတူတွေဖြစ်ဖြစ်လာရင်အဲ့ဒါအရှိန်တစ်ခုဖြစ်လာတယ်အဲ့ဒီအချိန်မှာလောဘတွေမျိုးတူဖြစ်သွားလို့ရှိရင်အဲ့ဒါလောဘတွေလောဘဇောလို့တုံးတယ်ဒေါသစိတ်တွေမျိုးတူဖြစ်သွားရင်ဒေါသဇောစိတ်ကုသိုလ်ဇောစိတ်စသည်ဖြင့်ဒီလိုတုံးကြမယ်ဇံစိတ်တွေဇက်တိုက်ဖြစ်သွားရင်ဇံဇောဒီလိုတုံးကြတယ်နော်အဲ့ဒါမျိုးလေးတွေဟိုဓမ္မမိတ်ဆွေတို့နောက်ပိုင်းသင်ရမယ်အဲ့ဒီတော့ပြောချင်တာတေခြင်းနဲ့နိကအဲ့ဒီဇောနေရာလေးကြာလို့ရှိရင်သူကမျိုးတူဖြစ်တဲ့အတွက်ကုသိုလ်တွေဇက်တိုက်ဖြစ်ရင်ကုသိုလ်ဇောအကုသိုလ်တွေဇက်တိုက်ဖြစ်ရင်အကုသိုလ်ဇောအဲ့ဒီကုသိုလ်အကုသိုလ်ဇောတွေဖြစ်တာကလည်းသူကြုံတွေ့လာတဲ့အာယုံပေါ်မူတည်ပြီးတော့နှလုံးသွင်းပေါ်မူတည်ပြီးတော့ကုသိုလ်အကုသိုလ်ပြောင်းသွားတယ်။ဒီကနေ့အချိန်မှာအကုသိုလ်ဖြစ်เสียအာယုံတွေကြုံလာလို့အကုသိုလ်ဖြစ်သွားရင်အကုသိုလ်ဇောအဲ့ဒီအကုသိုလ်ဇောတည်တေခြင်းကိုမရဏတေခြင်းနဲ့နိကတ်တဲ့ကုသိုလ်အကုသိုလ်ကံဖြစ်တော့အာတန်နာပေါင်းလိုက်တော့မရဏအာတန်နာပေါင်းလိုက်တော့မရဏတန်နာဇောလို့သုံးသွားတယ်ပေခြင်းနဲ့နိကတ်သွားတဲ့အချိန်အဲ့ဒီအချိန်မှာဖြစ်သွားတဲ့ကုသိုလ်အကုသိုလ်ကံတွေပေါ်မူတည်ပြီးတော့တတဝါတွေဒီဟိုဘက်ဘဝပရိသန်တွေမှာအကုသိုလ်ဖြစ်သွားလို့ရှင်အပေပရိသန်တွေသွားဖြစ်တယ်နော်ကုသိုလ်ဖြစ်သွားလို့ရှင်လူနတ်ဆိုတဲ့သူဂရိဘုံတွေဖြစ်တယ်အဲ့ဒီအချိန်မှာတချို့ကြတော့အလေးအကျဉ်းရနေလို့ဇံဇောတွေဖြစ်နေပြီဆိုရင်တော့ဗြဟ္မာဘုံသွားကြပြီဟုတ်ပြီနော်အဲ့ဒီပုံစံသွားကြမှာဆိုတော့အဲ့ဒီတေကန်ဒီအချိန်မှာကြုံတွေ့ရတဲ့အာယုံဒီ3ပါနော်ကြုံတွေ့ရတဲ့အာယုံဒီ3ပါတတဝါတေခြင်းဆိုတဲ့နေရာမှာတေခြင်းမရဏမနည်းရတင်သွားတဲ့4ပါဟုတ်တယ်နော်တစ်မျိုးမဟုတ်တစ်မျိုးနဲ့အတ္တတန်ကုံ၍သေးတာရှိမယ်ကံစွမ်းကုံ၍သေးတာရှိမယ်အတ္တတန်ရောကံစွမ်းရောကုံတာရှိမယ်အတ္တတန်လည်းရှိတယ်ကံစွမ်းလည်းရှိပေမဲ့ကံစိုးပြတ်ချွေပြီးတော့လက်တလောသေးတာလည်းရှိတယ်အဲ့ဒါလေးလည်းနည်းနည်းလေးဒီနေ့ဘုသူတလေးနည်းနည်းထပ်ပြောဦးမယ်တတိယလို့ကျွန်မတို့တေဆုံးသွားပုံတေဆုံးမီကိုเนาะကျွန်မတို့ဥပမာလေးတွေနဲ့ပေးတဲ့အခါမှာကျွန်မတို့ဒါလေးနည်းနည်းလေးပြောမယ်ဥပမာလေးအနေနဲ့ပေးကြမယ်ဆိုလို့ရှိရင်ねကျမတို့ရှေးတုန်းကဥပမာဖြစ်တဲ့အတွက်ရှေးတုန်းကစီမီးဥပမာဆိုရင်ဓမ္မမိတ်ရှေတို့ဒါပုံလေးဆွဲပြမယ်ဒါစီမီးခွက်လိုပဲမြင်လိုက်เนาะပကြီးကလည်းတော်တယ်ဆိုတော့ဒါစီမီးခွက်ဟုတ်ရဲ့လားတူတယ်เนาะအင်းဟုတ်ပြီတူတယ်ပဲပြောเนาะအဲ့ဒီစီမီးခွက်ထဲမှာဘာထည့်ရမလဲစီထည့်ပြီပေါ့ဒါဟုတ်လားစီထည့်ပြီနင်စီကဒီအရာကဒီဘက်ကိုတော့စီမီးခွက်ထဲမှာကျမတို့စီထဲဩဒီချိန်ကြတော့သူကမကြီးကျင်တာသူကလာကြီးတယ်ကြီးကျင်တဲ့ချိန်ကြတော့သူကမကြီးတော့ဒါစီမီးခွက်
See me go, Mamma, to my CP like you, okay? A CP like CP, happy. Hope you know. CP, you name, maybe they balu dealers, so Misa Lille loaded. Hope you know. Error, Misa got see them as Saint Harry. Saint Abbey, the Ekajaro, tomorrow, a mealio, me like me, so rock. Okay. Me a letter or two, Baba. Oh. ไอ้ที่หลุเพ็ดเนี่ยนะเนี่ยขนาดเปลี่ยนซวยมั้ยสีมีกั่วมันหล่าออกเพ็ดโอเคเดี๋ยวหลุเปลี่ยนลงมั้ยถ้าก็สีมีกั่วสีมีกั่วไอ้ที่แท้มาจม้าสีแท้ไล่ไปเนาะโอเคดีโลเว้ยอ้อบาลุจี้จี้เนี่ยไม่ได้ปัจจุบันเนี่ยแทนตะนั้นตัดตัวเลยใส่ဝင်ซะเนี่ยเนาะถ้าสีแท้ไล่ สีแท้ပြီးတဲ့အချိန်ကြတဲ့အခါမှာကျမတို့ကဒီမှာဘာထည့်လဲဆိုရင်မီးစာကျမတို့ထည့်လိုက်မယ်မီးစာလေးထည့်လိုက်မီးစာလေးထည့်ပြီးတဲ့အခါကျရင်ကျမတို့ကမီးညှိလိုက်ပြီမီးညှိလိုက်တဲ့အချိန်ကျရင်ကဲဒါမီးတောက်ကလေးပေါ့ဟုတ်ပြီနော်အဲ့တော့မီးအဲ့ဒီအချိန်မှာတဲ့စီမီးခွက်ရှိမယ် สีสีเมมีษาสีอดิกะคั่วกะอดิกะไม่กล่าวดิมีเลต่องหลองนี่ดาติมีเลต่องหลองนี่ดาติสีบ่แลหมูติเดสีเด้มายောက်นี่เดมีษาแลดาอะไรเฉยมาเดสีมีเลติตะชู่ตะคะตะลีจ่ายมีงิ้งตวาดาติสีสีนี่บาเยเนมีษากုံยินแลสีงิ้งไหนเนี่ยหุล่ะရှင်ดาจ่องนัมเบตติมีงิ้งบုံงิ้งนี่โอเปียวเดอะคามา มีใหญ่บ่งใหญ่นี่ดิมีษากုံยินแลมีใหญ่ไหนมาเด้หอบพี่เนาะอะรอนัมเบอร์1ก็มีษากုံยินแลมีใหญ่เน่มีษากုံยินแลมีใหญ่เน่ตะบาวะสิตะคาตะลีมีษาอย่าอเฉยสิเด้สีก็ไม่สิดอกถ้าสู้ยสีกုံตวายินแลมีใหญ่เน่ถูกต่ะล่ะ တခါတလေကြရင်တချို့စီမီးတွေကမီးစာရောစီရောတပြိုင်နဲ့ကုံပြီးမီးငိမ့်တာအောင်မရှိဘူးလားအဲ့ဒါကြရင်ကျမတို့ကဘယ်လိုရေးလဲဆိုရင်မီးစာကလည်းကုံနေအဲမီးစာကုံပြီးတော့စီခန်းတယ်လို့သုံးတယ်မီးစာလည်းကုံနေစီလည်းခန်းရင်လည်းမီးငိမ့်နေဟုတ်ပြီနော်အဲ့တော့ มีษากုံล้วยแลมีใหญ่เนี่ยสีค้านเย็นแลมีใหญ่เนี่ยเดี๋ยวรู้ยิ้มมั้ยสีค้านเย็นแลมีใหญ่เนี่ยกုံนาเยค้านนาเยตุตุบาเว้ยเนาะだจังกုံค้านหลุต้องญาเลยだจังตะคาตะลีจ่ายมีษากะแลโกสีแลค้านพี่รอแลมีใหญ่หน่ายมาเลยตะคาตะลีจ่ายมีษาแลสีเดสีแลสีนี่บาเยเนี่ยเลต่ายล้วยดอละกา หมอกจะตั้วล้วยดอละกาจองคงฉล้วยดอละกาอาจารย์จองจองมีใหญ่หน่าอ๋อไม่ใช่หูล่ะอาจารย์ตะส่งตะคู่จองเลยมีใหญ่หน่าสิเดเนาะดาเลยมีษาแลสิเด้สิแลสิเบิ่มอาจารย์ตะส่งตะคู่จองมีใหญ่ตั้วดาမျိုးอ๋อไม่ใช่หน่ายหูล่ะดีอุปมาโหลเว้เด้ตัตวะฤามีษาเนี่ยตู่เด้เตยาติเด้อัตตะเนี่ยตุตุเว้เด้อัตตะตันกုံยินเลยだจองมีษาอีอ่ะ အရှိန်ရှိရမှာမှာမိစာလေးကတိုးတိုးလေးဆိုတော့မိစာကုံပြီးတည်သွားတာဖြစ်မင်းငိမ့်သွားတာဒီအသက်တန်းကုံသွားပြီးတော့တည်ရတဲ့အာယုခေယမရဏနဲ့တူတယ်တချို့ကြတော့မိစာကြီးကရှေးပြီးချိနေပြီမဲ့စီလေးကငကိုတဲကနည်းနည်းလေးပါထားတဲ့အတွက်မင်းငိမ့်သွားတာကြတော့ကံစွမ်းကုံ၍တည်ခြင်းနဲ့တူပါတယ် တချို့ကြတော့မီးစာရောမီးစာဆုပ်ယူမဲ့စီရောတပြိုင်နဲ့ကုံပြီးတော့ငိမ့်နာကြတော့အသက်တန်းနဲ့ကန်စွမ်းနှစ်ပါးကုံပြီးတော့တေခြင်းဥပယေခယမရဏနဲ့တူပါတယ်တဲ့ဟုတ်ပြီနော်မီးစာလည်းရှိသေးတဲ့အရှိစီရလည်းအပြည့်ပဲနော်နေဦးမယ်ဆိုရင်ဒီမီးကလောင်လို့ရနေဦးမှာပဲမီးကထွန်းတောက်နေသေးနိုင်တယ် สีอะไรอะมะจีมีษาแลเฉยซอจาอีเน่ไหนเบิ่มะตะซงตะคู่ต้อจ้องจ้องเลต่ายอยู่มีใหญ่ตัวเลใหญ่ตัวเลสีคั่วกูจี้ไล่ยมีษาแลสีเด้เดสีแลสีเด้เด
မီးစာကလည်းရှိတယ်စီကလည်းရှိနေတယ်မီးကတော့ငြိမ့်နေတယ်ဆိုတော့တွက်ကြည့်လေးတိုက်လို့တခါလေကျမတို့ခုကြာရှေးတော့ကတော့စီမီခွဲဥပမာနဲ့ခုကျမတို့ဖျောင်းနိုင်ထွန်းလဲဒီတိုင်းပဲဖြစ်မှာပေါ့ဖျောင်းပါလဲရှိတယ် ဟလာဒီမိစာလည်းရှိတယ်မိကငြင်းနေတာမျိုးရောမရှိဘူးလားတချို့ကြတော့ဖျောင်းလုတ်တဲ့သူတွေကဖျောင်းနိုင်လုတ်တဲ့သူကဖျောင်းသားရရှိနေပဲမိစာလေးတိုးတိုးလေးပါနေလို့ဟောကြည့်လိုက်လို့ရှင်မိစာမရှိဘူးဖျောင်းသားရအများကြီးကြံနေသေးတယ်အဲ့ကြလည်းမိကလောင်လို့မရအောင်ငြင်းရပြန်ရောဟုတ်တယ်လားတချို့ကြတဲ့အခါကျတော့ဖျောင်းသားကုန်နေပြီမိစာရရဲ့အရှိကြီးနဲ့ကြံရခဲ့တာမျိုးဆိုရင်လေဒါဒီ မင်းငင်းရတာတမျိုးပဲဒါကြည့်ပြီးတော့မိစာကုံ၍မင်းငင်းခြင်းသည်အတ္တတန်းကုံ၍သေးခြင်းအာယုခေယမရဏနဲ့တူတယ်စီခန်း၍မိစာရရှိနေပြီးတော့စီခန်း၍မင်းငင်းရတာကြတော့ကံစွမ်းကုံ၍မင်းငင်းခြင်းကံမဲခေယနဲ့တူတယ်မိစာရောစီရောခန်းပြီးမင်းငင်းရတာကြတော့အတ္တတန်းရောကံရောနှစ်ပါးကုံနဲ့ ဥပယခေရအဲ့ဒါကိုနားထောင်ယုံထောင်ရပါမို့အဲ့ဒီကိုယ့်ရဲ့ဇယားလေးမှာဥပမာရေးရတယ်တွေ့လားဓမ္မမိတ်ဆွေတို့လက်ချက်မလိုက်တတ်ဘူးကျွန်မကြည့်နေအဲ့ဒါကြောင့်ပုံပြောတာကိုနားထောင်တယ်လို့ထောင်နေလို့ဘယ်ရပါမလဲဓမ္မမိတ်ဆွေများအခုကျွန်မတို့သင်နေတာဘာသာရဲ့တစ်ခုသင်နေတာဟုတ်လားအဲ့ဒီဘာသာရဲ့တစ်ခုသင်နေတာကိုဓမ္မမိတ်ဆွေတို့ကယူရတယ်ယူတဲ့အခါမှာဓမ္မမိတ်ဆွေတို့ကအဲ့
vi phe ni da chúng ta rong à soi yin ko tin ni de a chei ma say a byo da ta long ma lwon lai mat da hout de la nao ko yin ywe che ga le da ba mai swe ro ne chúng ta ne le kwa bon paw ba de chúng ta ja lo chúng ta parking ko a abhi dama tin ne say a be phe ni ro ko a ko a phe lo be pyan pi ro sa tin be chin ne san da shi ni ro ba lo le soi sa le ya au phat de hmat de pi yin a phe be lo tin da le le ji ya de no a lo myo yu wa le ta long ma chan ကျွန်တော်မိတ်ဆွေတို့ကျွန်မလိုက်လိုက်ကြည့်နေပုံပြောတာနားထောင်တယ်လို့ပဲလို့ပဲကြည့်နော်မှတ်မိသလားဆိုခေါင်းလေးရလဲတညိမ့်ညိမ့်ပြန်ပေးမိတော့မှာဓမ္မမိတ်ဆွေများမှတ်တယ်ဓမ္မမိတ်ဆွေများနော်ဒါဥပမာလေးတွေနဲ့ပေးတာတကြွကြတော့စီမီးခွက်သည်မိစာရောစီရောရှိနေပေရဲ့မနဲ့တစုံတစ်ခုသောအကြောင်းကြောင့်မင်းငိမ့်သွားတာသည်အသက်တန်းရောကန်စွမ်းရောနှစ်ပါးလုံးရှိနေပေမဲ့ကန်စိုးဖြတ်ချွေဆိုတော့ဟုတ်လားကံနေရဲ့လုပ်ငန်းကိစ္စ၄မျိုးမှာဖြစ်စေခြင်းလုပ်ငန်းမရှိတော့ဖြစ်စေခြင်းလုပ်ငန်းရှိတဲ့ဇဏကကံကိုပဲအာကုတ္တကံဆိုးဆိုတော့လာပြီးတော့ဖြတ်လိုက်တော့ဇဏကကံနဲ့တူတာဒီစီမီးနဲ့အတူတူပဲပေါ့မဟုတ်လားစီနဲ့မတူနေဘူးလားသူ့ရဲ့မိစာအသက်တန်းနဲ့သွားမတူဘူးလားအဲ့ဒီအချိန်မှာဇဏကကံဆိုတဲ့ဖြစ်စေခြင်းလုပ်ငန်းဖြစ်တဲ့ကံကိုပဲဟုတ်လားခုနကလေတိုက်တာတို့ကုနာကကြောင်ခုံချလို့တော့၎င်းငိမ့်မီးတင်ိုင်းနာနဲ့တူတယ်လို့ဥပစ်စေတကလုပ်ငန်းနဲ့ကံတပါးကို၎င်းကံတပါးကြောင့်ဖြစ်နေသောခန္ဓာအစဉ်ကို၎င်းအတင်းတက်ဖြတ်ခြင်းလုပ်ငန်းဆောင်ရွက်တဲ့ဥပစ်စေတကကံကပဲဖြတ်စည်းလိုက်တဲ့အခါအဲ့ဒီတေခြင်းမျိုးကိုဥပစ်စေတကမရဏလို့နာမည်တက်လိုက်တာအဲ့ဒီတေခြင်းလေးမျိုးကစာမောမှာမေးတယ်နော်အဲ့ဒီကြမှာလှုပ်လှုပ်ရှားရှားလှုပ်ကြတာဓမ္မမိတ်ဆွေများနော်ဓမ္မမိတ်နောက်တစ်ခုကဓမ္မမိတ်ဆွေတို့ကိုချင်းစာပါတယ်သင်္ကန်းစာအပိုင်းလေးတွေဆိုသင်္ကန်းစာမှာဘာမဆိုကစမ်းနေပြီးတော့နော်စမ်းနေမှာပဲအခုစိတ်ပိုင်းလေးကနတော်လေးလဲနားလဲသွားပြီနားလဲလဲရောစာမွဲရဖြေလိုက်တဲ့တွင်ရောက်သွားရောခုစေတသိက်တွေသင်နေရောစေတသိက်52ပါးဆိုတာမှတ်ရပါတယ်စလုံးပေါင်းကသိထူးဆန်းတာတွေပါလာမှာအဲ့စလုံးပေါင်းနေဆိုရေးတက်ရတယ်လေကျွန်မပြောဘူးတယ်လေကျွန်မတို့တုန်းကဆိုရင်ကြောက်တဲ့မုံကြောက်တဲ့နဲ့ရေးရတာကျွန်မတို့နှစ်တွေတုန်းကဆိုတာ1989-80အဲ့ဒီအချိန်ကကျွန်မတို့အဘိဓမ္မာသင်တဲ့အချိန်ပဲ89-80ဆိုတာဘယ်လောက်ကြာပြီလဲဟုတ်တယ်လားအဲ့ဒီအချိန်မှာကျွန်မတို့မြန်မာနိုင်ငံမှာစက်ကူရှားတဲ့အချိန်ဒါကြောင့်ကျွန်မတို့ကကြောက်တဲ့မုံကြောက်တဲ့နဲ့စကြက်ရတယ်နောက်နည်းနည်းလေးအတန်းတွေရလာပြီကိုဆီယမပြန်ဖြစ်လာတဲ့အချိန်ကျတော့ကိုဓမ္မမိတ်ဆွေတွေကအလဲတွေကြတဲ့အခါကျတော့လေစက်ကူကရှားတော့မင်းအဲ့ဒီအချိန်ကျတော့ကြောက်တဲ့မုံကြောက်တဲ့အစားကျမတို့ပြက်ကလေးနောက်ကြောတွေမှာရေးပြီးစာချက်ခံရတယ်ဗလာစာအုပ်စာရှားတယ်အဲ့ဆိုကလေးတွေကြောင်းနေပါလေကိစ္စတော့မှဟလာဗလာစာအုပ်ရဖို့ခဲရင်နေတဲ့အချိန်အဲ့တော့ဓမ္မမိတ်ဆွေတို့လက်ထက်ကျတော့ပေါ်ပါပြီဓမ္မမိတ်ဆွေများအဲ့တော့ဓမ္မမိတ်ဆွေတို့လည်းမဖြုံးတိခြင်းနောက်နေ့ကုံသွားတဲ့အဟောင်းတွေဘလာစာပြက်ကြိမ်အဟောင်းတွေမှာရေးချက်ဆမ်းမလေးအများကြီးရလားမရအောင်လား
เสียมาอ้าจ่าเลยสูบิรอตะมิ้วลงแห่พี่รอเจ้าตะมงเนี่ยเจ้าตันเนาะไม่ช่าแน่เลยธรรมะไม่สวยเมียหุตล่ะเออเยเจ่อ่ะเลยจมรุตรงอ่ะเลยเยอ่ะเลยปะสักก็เลยสูบิเยเจ่อ่ะเลยแต่จังเสดตะเต็งงาเซ่นน่ะบ้ามาจมอตันนี่จ้านี่เลยเยไม่เจ็ดหลุไม่เอาธรรมะไม่สวยเมียนอกบ้านเสดตะเต็งงาเซ่นน่ะบ้าเยอะเทพเตียกูเต็งงาซ่ากาจิขากวยดันเนี่ยตู่เลยพี่ดิมากูปฐมาเซ่นสรอ่ะ อะไรอ่ะบาลีผิดลาเนี่ยสรเอาได้เฉยมาอะตรงเว้ยเอาได้คู่ว่ายูยูเลยสั่งมวยโปรชเนี่ยไม่เจ็ดเนี่ยอะไรเสดตะไดตบอเตยอะไรก็มาผิดพูลาไม่ผิดพูลาผิดพูลาเว้ยเนาะหมัดต้าได้ตบอเลยก็ไม่ผิดพูลาอ๋อหมัดต้าเราติญญาลูกขอบาล่ะเอ้ยดาမျိုးเลยป่ะอายุก็ด้วยที่เราผัดตาขอบาล่ะหุ่ดล่ะอายุด้วยที่เลยสรแผ่ตาดิหุ่ดล่ะพะย่าឧបมาไปเลยฉินทีซ้าได้ตูเมียได้อาคามาตะด้วยผิดลาดิโลสรผัดตาเยตบอเลยก็
小弟有夸，比八八八八哩，好比喏，比来比哟，怎么罗啊？南州路沙路拆，拆边怎么沙嘞？个爸妈都还没说，哎，怎么把路都堆出来呢？好，哎啦爸嘞，啪嗒说哎啦，怎么沙比浅哩嘞？这个有浅比小麦呢？哎啦，微的呐。我看啥嘞？阿勇一一下到看啥人？为着呢？阿勇我追起来拍的，阿你这个龙里等来一笔咯。哦，他说你过个慢嘞，好着了，第一个几年嘞？有些年嘞，这个嘛好不毛啦？哎呀，别来看嘛，第一个如果说毛毛妹妹看嘞，别那么表了。阿你嘛路啊嘞，么伢嘞，毛毛看嘛，阿你嘛多啊嘞，这嘛路啊嘞，不多嘛嘞，没事。这个我准备了多，撇撇钱碰嘞，好着了。看到了，爸妈咪讲话，小妹，阿你路呢来教我们牛啦，阿你这嘛，王叔因都阿来来讲话嘞，来，阿这嘛，这尼阿你这个追手，看到人，讲话嘞，爸妈咪的，好着啦，阿爸爸嘞，啪嗒，啪嗒，啊，啪嗒也得不话炸哩喂，这嘛路，阿些侬啊，阿些侬啊，所以长辈的阿些手米巴哩啊，阿啦米巴哩，蹦脚啦，死啦，死的路，这看着哩。奶奶把人家你拉来的，鸡肉肉、阿婆肉、阿婆肉、啥的片，拉家为首，都罗奶是卡表，都罗来开了一台脑，啊，表路线，都里阿个把司机阿讲表吧，哎，这看哩，大爷讲表吧，是都罗表演，给我开微微呀，哎，表给我你了，表演表演表演嘞，啥事呀？得啦啦么得啦，哎哩，哎你啦你把路拉来是都罗拿要啦，要啦因嘞啥事嘞？得啦，阿龙也玩你的嘛，给我来个红带的。好啦啦，比人把路来呼哦牛鸡，地哦牛鸡，阿拉把拍打嘞。而阿那哦拍打可把拉说，十龙毛里一只，得龙牙边的，为着那得龙牙边的，阿拉狗皮刀难免折断了，不都折他了嘞？皮牙先折他了。阿拉哦，随着对伢子那把路也难免的，难免他买呀嘛，狗嘛提的我狗，是不的？阿罗你呢？就是阿段伢拉没伢乌啦，打把呗，对嘛？那我得这个阿点来吧。这等的亚龙地不是个好教地教你表来了，可培养老多啊出的，他教你有阿罗老婆定位呀的，今年嘛收入收你了，阿拉来收你了，莫不啦？收你嘞，可阿这边地多阿比，好比喏，阿那里的呀，老板讲，谁的地收了，谁个米米咯，谁个车嘞，都无得呀，所以阿可你谁的地片，把谁片的来嘞，咱记得。第四片呢，随着对不老爸的来来，转转多没说。哎，你一起嘛，男的伢呢不得比刚刚的啵抱哪里呢？哎，老板家人，谁个秀人，谁家女不得拿得地不成，过谁个过记得了。再看看啥在围着哪里有秀人，围着哪女不得拿得地不成，地老的老哪没说。哎，哪的围不得拿秀没得说了，过嘛些的有点男的要变秀了，莫不啦？哎，修来的钱钱，古片你啦，把这伢嘞，说白说，俺老爸骗你的，所以，他老爸骗你，底下的把谁嘞？哦，老爸没谁，老爸，所以老爸没谁骗啦。哎，老爸没谁嘛，南北不老骗你为嘞？哎嘛，谁的对的不对呀？不老实的嘞？哎，他的讲啦，没讲木啦，赔呀老好嘞，阿古都骗，没讲木，这马路来标着的，他们不老没讲嘞，说老爸也的不理，塞钱都啊。如今哪里有多当手呢？没呀，没钱多啊，啥钱呢？几钱呢？多少钱呢？好啦，当手呢？
ยาบีเหรอย่อตัวละสอยาบีเลยนิดแต่เดียวเนื้อเด้ตุ้มยาอยู่ตัวมาเจ้าเด้เป็นน้าเต็งอะมันไม่ได้พ่อยาอะไรพี่ลาลังพี่ลาเฮ้ยอะไรอะไรตบดีเลยกางละมากางมูลาเสียงใจมากางเนี่ยตบดีตบดีไม่ยากเองโคอยู่เลยเส้นนี้พี่ลาเมอพี่สิเลยตบสาดีเพียงตีลายพยายามเดียร์รอดีมันนี่บาลาสอ กูดีพี่ตัวเมื่อไรลุลีตัวมาสุดเลยจ้าคุณเชื่อไหมมันเนี่ยเราเลยแค่ไรจ้าสวีเซ่เทมันนู่นเนี่ยที่เชื่อบ้ามันไม่ดีเลยบาดายจะคุณเต้นนี่ละแค่ออกมาเว้ยน้าบ้านจ้าเราถ้าจะมาเราวันเจ็บเป็นนี่มาเสียมาเลยแท้ๆก็สู้ยู้สู้เป็นนี่ละทำไมไม่สู้อะไรวันบีเราคุณยี่นี่ละไม่พูดละอะไรกูบาดายจะคุณเต้นบูสุดละที่ทุกเดือนจะชาบาดายล็อกกี้บาดายเดี๋ยวสู้ลุชิทำไมไม่สู้เมียเป็นอะไรเปลี่ยนเนี่ยเต้นเปล่ากูสู้เปล่าเบีย
diau, dema diari ya. Cemaru, aku jengui masih bu, dema mesui ni. Hoden no, dema mesui lu ti doang, te doang, wai gu ni bi ni lah. Ari cima soyo sura, cemaru se ni se ni ka se ya ji ni ya. Ari se yau, ni si mai biro ni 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 le di se yau, jepong ye tapi tu kedu ni ni ya, ji ya. Bi bepong be ni soa le saja, ara soyo we. Alaliu slow down lu gari, alau me dua le duri jadual lu sih, biar biro sobo sobiro, soyo sah sah tetap sih. Aye nonga dah kare dua bi yang bilai, ari lu yang bilai, balu jalan su saya maciro, ari soyo sah cibi oni, ari lu a tetapi ni tu mian ni lu so nai ni mabe, bi tetapi ni tu jangan kayo, ni song tin ma baro. Ari hati balas tu, tuah sejauh dan mau matau. Cemaru Yesus Rasul mula bertanya sejauh biaya di sejati. Juri agak bahasa cici ni ya, santai thara. Tiada kala malah abis mau di sejani ni ten, tenet tenet tadi, cuma mesuhi. Tungsel lo, oke no. Yoyo ni ni tuah ingan ni ten ya le, balik sejauh me bahasa di pihon tuah oma. Tapi cemaru di pihnya ya tuku, kuasa tengah zaman ni ya ma, di pihnya ya tuku, jauh ten ya le. Di zaman honi di ni deh, matuan ni o, ho sah di sah le, macam ni o. Di awal berjuta tuan, cuma macam lu kalat kubi, ajuh si tuan. Ada zaman soyo sah tu, macam ni o. Ada soyo sah cuma lu aku agong siang pun bayi pelai deh, bayi tar deh. Cuma macam lu juri ada bayi lau bibi surai cincang, tau yang mana? Ada zaman gua aku biasa, di cincang lu saya dan bu, ti tuan. Gu cuma lu saya macam ni mah. Tapi ini memilih saya nak benya benya tu memilih cerita konya. No, ada saya di nasi deh mah. Tapi orang yang itu ada logo, ada mami suruh cuma di mah. Tama ye, yang tama ye cerita macam mah lu ye lah. Aku di mah ye lah macam ni, sah macam ni saya macam lu ye tara ni. Ada lupa ni awak saya ni seni. Ada aku, tapi cuma mami suri ya saya sah tahu macam lu tu biasa nak je ni, no. Tetapi awalnya si bida saya sah dari sorry, soyo sah tahu macam lu supaya dengar lah, jadi, tetapi soyo sah si le duri ale, pemain pemain maju kubi je, maju kuih, tapi mungkin ada dua mabo, tenar lah, tikan lagi bau, no, dah lalu biar lah, pasal cuma sih, siapa lah, tetapi awalnya, tapi lah sah yang ni kau dah mabo, dengar dua sah le. กูคิดกันเลยเดี๋ยวนั้นชาดอกเขียนเลยเดี๋ยวมาไม่สวยเนี่ยอ้าวเจ้าบาร์เลยเดี๋ยวมาไม่สวยเนี่ยเนาะเจ้าบาร์เลยเพื่อนมีอาบาร์เลยนี่ลาบาร์เลยเขียนเลยเดี๋ยวมาไม่สวยเนี่ยพอจะคุกคุกสอนไม่บ้าไม่เลยอ่ะรู้ว่า Facebook จีบออกมาเต็มเลยไหมFacebookบอกเลยไม่เต็มเลยเดี๋ยวมาไม่สวยเนี่ยน่าเลยวิโน่เอออะไรจ้าที่เนี่ยมามีสักกองบีโร่มีเงี้ยอะไรดีแต่แกจะบอกว่าอันนี้เนี่ยตัวมีสักกองมีสุริยะเส้นลองเสียมาไม่ใช่หรอ แต่คำสิคันเนี่ยสุริยาเลยสิไม่ใช่หรอเลยจุดเนี้ยล่ะแต่คำมีซาเลยก็สิเลยคันสุราที่ต้องอยู่ที่ตัวเชิงตัวกาละตัวกงนวลเรื่อยๆที่กาละมันเรียนตัวมันเนี่ยมันจู่ละเจ้าหน้ารู้มีซาอีเลสีนี่ไปเนี่ยสีเลสีนี่ไปเนี่ยมีเงี้ยตัวเว้ยแต่เจ้าเลยเจ้าหนี้ที่เลยตัวแกงอะไรมีอะไรสีที่เป็นไหมอะไรลูกตัวลูกเขยเลยอากูตัวแกงสัวเว้ย อะไรช่างมีละเป็นการสูเลสอปราบริยาอยากเจ้าเสียก่อนเนี่ยอปราบริยาอยากกันอะไรสาวมีย่าตัวมีอุบิสิรกาเกนเนตียาดารีที่แต่ช่วงนั้นอะไรลมอยู่ทงบาลุตีเรลุบโยชัยแต่แกแจมโยลุชินเป็นสันนิริยาการจุลงเขปุเดปุกุดูดีอะไรอุบิสิรกาเนเวตียาดารีตรีท่าเนี่ยน้องกูเข้ามาส่วนเป็นสันนิริยาการเนียสุอเมตตาดารีอภิตตาดารี
မကြောက်မနာတာတွေအများကြီးနော်ဒီမှာမေးရှင်အဲ့ဒီကံနေပါတဲ့သူတိုင်းဒီဥပ္ပစေတကနဲ့တည်တာများတယ်အဲ့တော့ကိုယ်တွေကျမတို့တွေဒီဘဝမှာတော့တည်ကြတယ်ဥပ္ပစေတကကံမလုပ်ဘူးတိုးတော့ဘဝများစွာတန်တရားမှာလုတ်ခဲ့ဘူးလားမလုတ်ခဲ့ဘူးလားကိုမသိနိုင်ဘူးမသိနိုင်အပရာပရိယာကံကိုမလာနိုင်ဘူးလားလာနိုင်နေဒါကြောင့်အရင်တော့တော့တည်တယ်ဟဲ့ဆိုရင်နေတိုင်းမကောင်းဖြေးမှာတည်တယ်ပဲထင်တာအခုတော့ တေခြင်းလေပုံစံလေးရှိတယ်ဆိုတာကိုသိကိုရသွားပြီဟုတ်ပြီနော်အဲ့တော့မြတ်စွာဘုရားရှင်ဆိုရင်ဒီတေခြင်းလေးမျိုးတွေမှာဘယ်တေခြင်းနဲ့ပြိဋိဘံဆံတယ်လို့ထင်တယ်လဲကဲအရင်ဆုံးဘုရားရှင်မပြောရှင်မောဂလံမထေမြတ်ကြားဘူးတယ်နော်ရှင်မောဂလံမထေမြတ်ဒီခိုးသားငါးရာနှိပ်ဆက်ပြီးတော့တေပြိဋိဘံဆံလားမဆံရအောင်လားအဲ့တော့ရှင်မောဂလံရဲ့ပြိဋိဘံဆံရခြင်းဒီဘယ်မရဏနဲ့လဲအကြောင်းယဟန္တာကြီ
干吧，你想？没有，我他妈没睡眠。啊啦，啊现在我这面没有被对呀的，白干了。我被谁的干？没人拿呗。后边呢？面说培养性，得到十岁嘛，不然一般就完了。白没人拿来了。嗯，我被也可以啊。我们也可以说，啊，在咱要干算要得把够嘛，好啦。你说不要丢人干的呀？啊，你老婆够嘛啦？奶奶奶奶够多的么？啊，面子为培养，嗯嗯，我们也可以批判们啦，干算够哟，批判们啦。我们谁的干没人拿哟？他说你别太问了。啊，有可以嘛？你说不要不能去嘛？路路也得站，得压站距离，得压站距离。十岁嘛，不是那边三多了哩？哎啦，爸没人呐，嗯？哎，这阵公园说，这伢人别嘛，不是那边三嘛，莫不啦？嗯，他伢肉也通山这么大单，要是呀，这阵我阿蹦蹦这蹦小伢的，对，他他伢肉也这么大单，他阿有开伢的，多嘞多嘞，好比喏，他说面刷不要钱，也不是那边三斤的。还有可以啊，培养钱也得当公路。那我们 remedy 啊，免刷培养税，得等等嘛，不会嘛？得等等不会，培养钱都也这么大袋，得等我阿婆婆这帮小叔咯，那当小阿妈说，是当家人，不然那边阿拉还有可以啊的。他我宝贝喏，哎，阿拉没有先生阿妹，他说阿里路嘞，别在这话没说嘞，得跟你一起讲，得去。对个你，那没那么话哦，撇什么？干着苦苦听拉什么？那没听拉了。对个你，听拉到那没？哎，对嘛？对个你听拉嘞，那没东巴没听来呢，不够的。那么话没事的，不够什么听？说那么话没事的，别不够嘞。培养也很大，培养也很大的，所以对个你听嘛，哎，那没东巴没听。不话是有没得着话，所以呢，哎，那没东巴。天马巴贝的，哪来比喏？哎，你嘛干阿用天马都收了些喏，哎啦，干毛面说，哎干来说，提不话也，那怎么说干呢？不巴不是，他们原来提不话的，这里也不话骗你们，所以嘞，闹骗们，阿布拉布里亚亚维德尼亚干，不巴不是，阿布拉布里亚亚维德尼亚干，这苦苦这个，啊，就被关押于接受第二天。不一旦你个皮色真，阿拉老妹敢听啦，阿拉真个敢听。那讲干那美路表的，干路表演，阿里干的白干嘞，真个敢。那讲怎么干我啊？沈阳切的路，真个我来沈阳切他嘞，好啦。阿里真个说皮色真，阿拉老妈冇啦。阿里皮色真，阿拉老妈白干阿来说，五八百啥的个多了个，阿不啦不哩呀呀的个多了个。阿里这个阿周北关一样的，比如不一旦那个皮色布先手地里的干的干阿用天米，阿里干阿用天呢得着话的，得干你一起嘛，都老得干的，阿古都干皮里啦，没有我们修啦，干手啦碎的嘛，碎的那皮在这叫白路啊，没地难，难的亚外的嘛天里了，没孬着啦嘛天里的，都干阿嘞，阿这老得干，阿古别说白阿钱干你们好多。阿里罗钱在，都舍得拿啵，目的比罗，骨头舍得拿骗人了，都最终嘞，是骨头比舍得嘛，跌跌抓抓，踢踢等等，玩命玩打，老差嘞，骨头跟着看看，拉天拿流水，都免拿几比罗表你妈嘞，
တချို့အကုသို့ကံတကံကံလာတင်တာတတ်ခဲ့ဘူးတဲ့ဟဲ့လားတတ်ထားတယ်နော်ရေရဆက်ဆက်မသိမချင်းသူတတ်ထားတယ်အဲ့ဒီလိုမျိုးအကုသို့ကံမျိုးထင်နေလဲသူ့ရဲ့စေတနာအကုသို့ကံဖြစ်နေတဲ့အတွက်ကြောင့်သူ့မျက်နှာသည်ရှုံ့ရှုံ့မဲ့မဲ့နေပွားတယ်ဒါကြောင့်တတဝါတယောက်တေသွားတဲ့ဟာခါမှာအဲ့ဒီကြံရစ်ခဲ့တဲ့အလောင်းကိုကြည့်ရတော့လကောင်မတေသေးခင်မှာဖြစ်နေတဲ့မျက်နှာအမူအရာကိုကြည့်သူကစကားတွေပါတယ်ဘာမှပြောတာမဟုတ်ဘူးမျက်နှာလေးပဲပြောင်းသွားတာအဲ့ဒါကိုကြည့်ချင်းအမင်းသူဒီဘယ်ကံထင်နေလဲဆိုတာကြည့်လို့ရတယ်ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဖရာကြီးကတော့အဲ့ဒါကိုပြုံးသေးနဲ့မဲ့သေးလို့ပြောတာပြုံးပြုံးလေးနဲ့တေသွားရင်ကောင်းတဲ့အာယုံလေးကောင်းတဲ့ကံလေးထင်သွားတာမဲ့ပြီးတော့ရှုပ်ရှုပ်မဲ့မဲ့ဆိုရင်တော့သူ့ရဲ့လာရကတိသည်မကောင်းတော့ဘူးဆိုတာသိရမယ်နားလည်ပြီနော်ဒါကြောင့်ကံအာယုံသည်ဘယ်ကာလတုန်းကကံလဲဆိုရင်တတ္တမဇောတွေဟလာရုပ်ခဲ့ဘူးတဲ့ထဲကတတ္တမဇောကံနေအလဲဇောငါးချက်ကံနေဖြစ်တဲ့ဥပပစ္စတို့အပရာပရိယာယတို့ဖြစ်တဲ့အတွေ့အကြောင်းဒီကံထဲမှာဒီကံนี่အကုန်လုံးဒီအတိတ်ကာလဘယ်ဓွာရမှာထင်လဲမနောဓွာအဲကံထင်ပုံတချို့ကကံထင်တယ်တချို့ကြတဲ့အခါကျတော့ကံပြုဇင်တုံးကအချံယံဝိတ္ထုပစ္စည်းအသုံးဆောင်ဆိုတာဒီလာထင်တော့အဲ့ဒါကိုကံမနိမိတ်လို့သုံးတယ်ဟုတ်လားရှင်ကံမနိမိတ်မှာမနေ့ကပြောပြီးပြီအလူဒါနပြုခဲ့ဘူးတဲ့သူတွေဆိုလို့ရှိရင်အလူကံပုဂ္ဂိုလ်တွေပေါ်လာတယ်လူပွဲဝိတ္ထုတွေပေါ်လာတယ်တက်ခက်ပြဲနေ့စဉ်နေ့တိုင်းနွားတက်နေတဲ့သူတွေဘာညာဆိုလို့ရှိရင်ဝက်တက်နေတဲ့သူတွေဆိုရင်ဝက်တွေနွားတွေပေါ်လာမယ်အဲ့ဒီနွားတွေဝက်တွေကိုတက်တဲ့ဒုတ်တွေဓာတွေပေါ်လာမယ်เนาะအဲ့ဒီနွားကြီးတွေရဲ့အော်ဟစ်နေတဲ့အတန်တွေဓာတွေသူပြန်ကြားနေရမှာပဲအဲ့ဒါဆိုရင်အဲ့ဒါဒီအကုသိုလ်ကံထင်လာပြီခုနကလူပွဲဝိထုတွေလူကံပုံကိုယ်တွေပေါ်လာရင်ကုသိုလ်ကံပေါ်လာလားမပေါ်လာပေါ်လာတဲ့နေရာမှာသူဒီအတိတ်ကံတွေဖြစ်နေခဲ့မယ်ဆိုရင်အဲ့ဒီအချိန်မှာပြန်ပေါ်တာဆိုရင်တော့မနှောထွာရမှာပဲထင်မှာပါပဲတဲ့အဲ့ဒီသေကံနီးမှာတစ်ခါတလေကျရင်အဲ့ဒီလိုဖြစ်လာရင်ဘေးကနေပြီးနားလေတဲ့ပုံကိုယ်တွေရှိလာရင်ဘေးကလူကပြုပြင်ပေးလို့ရတယ်ဟုတ်ပြီနော်အဲ့တော့ပြုပြင်ပေးတဲ့အခါကျရင်အဲ့ဒါကြောင့်နေတိုင်းကိုကိုတိုင်းလက်ပြီးဒီမာတွေပါတယ်နားလေအောင်တင်ထားပြီဆိုရင်ကံကံရေကျိုးတွေလည်းနားလည်ကံရဲ့ဖြစ်စဉ်တွေကိုလည်းကိုကနားလည်ထားတဲ့သူတွေကြတော့ကိုကိုယ်တိုင်နေမကောင်းရင်လည်းကိုကံကိုပြင်သွားလို့ရတယ်။နေတိုင်းမကောင်းဖြစ်လာပြီဆိုတော့အကောင်းကြီးကနေမကောင်းဖြစ်လာပြီဆိုတော့အကုသိုလ်ကံကကိုရထားတဲ့ဘဝကိုနှိပ်စက်ခြင်းအလို့ဥပပိလကလုတ်ပြီးမဟုတ်ဘူးလား။ဒါတော့စေယုံနဲ့တည့်ရမယ်အိယာထဲမှာမထနိုင်အောင်လဲနေပြီဆိုတော့ကကိုကဘာလုပ်လဲဆိုတော့ကုသိုလ်စိတ်ဖြစ်အောင်ကြိုးစားတယ်။အဲ့ဒီအချိန်မှာလောကီအာယုံတွေနဲ့ပတ်သက်ပြီးတွေးတောတာတွေအကုန်ဖျက်ပလိုက်တော့သားသမီးတွေမိသားစုတွေလည်းတိတ်မတွေးနဲ့တော့ဟုတ်ပြီနော်ဖြစ်နိုင်ရင်တို့လည်းအနည်းနာကိုမလာစေနဲ့တော့ကိုယ့်ဟာကိုယ်တရားအာယုံလေးနဲ့ကိုယ်နှစ်သက်မဲ့ကိုယ်အဲ့ဒီတချို့နေတရားဟောတရားတွေနားလို့ရတဲ့အချိန်ကောင်းဆိုရင်ဟောတရားနာတိတ်ပြီးတော့ယောဂါအရန်ပြင်းထန်ဟောတရားမရတော့အဲ့ဒီအချိန်ကျရင်နာတရားလေးဖြစ်တဲ့ကိုယ်စိတ်အာယုံဖြစ်စေမဲ့ဆိုပါဆိုရဲ့နော်ဓမ္မစက်ကြတော်၎င်းဓမ္မမို့လို့ရှိရင်မေတ္တာသုတ်တော်၎င်းဓမ္မမို့လို့ရှိရင်ပဋ္ဌာန်းတော်၎င်းနော်ဓမ္မမို့ရင်မဟာသမယသုတ်တော်၎င်းကိုယ်စိတ်ထဲမှာကြည်နူးပြီးတော့ကိုယ်အမြဲတမ်းနားလည်နေတဲ့အာယုဓမ္မစက်ကြအောင်နားလည်ထားတဲ့သူဆိုလေဓမ္မစက်ကြမှာဘာတွေဟောသွားပြီဘယ်နေရာဆိုအဲ့လိုရှုလို့ရတယ်ဒါကြောင့်စိတ်တကြွယ်စိတ်တကြွယ်ဆိုလို့ရှိရင်သူဟွာဖြစ်တဲ့အချိန်ကျတော့နော်စိတ်တကြွယ်မဟုတ်ပါအောင်မေ့သွားပြီအနာခံအနာခံမဟုတ်ဘာတထေးလဲအနာရမေမဟုတ်ပါဘူးเนาะသူဆိုလို့ရှိရင်နာမည်မေ့သွားပြီသူဆိုရင်မဟာတတိပဋ္ဌာနာတုတ်ကိုလေဘယ်ဘယ်တထေးလဲမသိเนาะမဟာတတိပဋ္ဌာနာတုတ်ကိုနာကျင်တော့เนาะအနာသူ့သားသမီးတွေကိုပြောတယ်သူ့အတွက်မဟာတတိပဋ္ဌာနာတုတ်နာကျင်มาတယ်ဆိုတော့ယဟန်နေသွားပင့်ခိုင်းလိုက်တော့ယဟန်နေကြွလာပြီးတော့မဟာတတိပဋ္ဌာနာတုတ်ကိုရွတ်ပေးနေရွတ်နေတဲ့အချိန်မှာပဲဟောဒီမှာကတိနမိတ်နတ်တွေလာတယ်နတ်ပြည်6ထက်ကနတ်တွေနာမည်မေ့သွားတယ်နော်နတ်ပြည်6ထက်ကနတ်ယထာ၄နတ်ယထာ6စီးဆိုင်လာသူမြင်နေရတယ်စုမာရိကလည်းနတ်ယထာလည်းဒီဒီပေါင်းဘာဘာပဲနမမေ့နေတယ်နော်အဲ့သူစီကိုတက်ပါတာဝရိနာကလည်းသူ့ယထာတက်ပါရာမာသူသိတယ်နတ်ပြည်6ထက်ကအပြည့်အဆိုင်နဲ့နော်ဟိုကားဂိတ်တွေမှာဟမ်နန္ဒီယတကြွယ်ဟုတ်ပါအောင်မဟုတ်ပါအောင်အဲ့တော့ထားပါတော့နော်အဲ့တော့အပြည့်အစုံတက်ပါဆိုတော့ကားဂိတ်တွေမှာလေဟိုကားတက်ပါဒီကားတက်ပါလို့စပယ်ယာတွေအော်နေတယ်လို့ပဲ
tua di ma mahatri sa na to ko yo yo dei dei tu na ni da na ni de chei ma a ri lo wai pyo ni de chei ma ni ja ba au ni ja ba au no tu te ya na ni sa tu atan thwet bi pyo lai de chei ma be na ga ni pi lo yut phat ni de yahan do ri ya oh nga ro ye di da ga yi ya vedana pyin than ni lo nga ro yut da au na ma na nai lo sai ngan khai ne tin ma ye so tu ro wa ro pyan jwa twa cha tua di bae ma nat de yo hle pyo ni de chei sai so ra na ayo mi yu da ayo me a ri chei ma nat de yo tua myin le myin ne pyo le pyo ni de pyo le pyo ni ro a ri ma hle le pyo pi twa yo tu di bae ko hle le hle ya ko atan ga ma cha do tua myet si phwin pi lo twa ai cha ma chi lai do yahan do ri le ma twi u a ro ta thami ri ya le be ma chi ni de chei ma hla be twa cha le twa thami ri ya wai ngo ni cha de ba phit lo le so tu ro pha kin ga a yin nong a tan ya na yin ba do ma tin tin yang ye de soa ma shi a mye ran ta ya ho a yong pyu bi na ni cha aku sai ngat ma un lo pyo lai de twe nga ro pha kin ya ro hla di ta ya ne pat tet pi lo a yin lo ma hout daw so tu ro wai ngo cha de a ri chei ma ta thami ri ngo da ye yahan ni ma shi da ye cha ro ma tu a me ro ma hout phu nga di yahan ni ho yahan daw ri ho di yut phat ni da ho sai ngat khan na ma hout phu aku nat pi ga ni nabi 6 thak ga nat yatha 6 si la sai ni bi tu ro a ho yatha tet ba di yatha tet ba so di ma taya na ra o nga pi yaw na chin de de taya na bi ma nga chai de niya nga twa ma bo aku tu ro a le da myan na ji ta ni a pye pye ko tu ga mu ne pye song ne pauk ko so ro tu ro nabi yo yauk la yin po pi lo jet de shi ma la ma shi la a lo jaw lu ye la kho ra so jama ro jai kho chin ma kho ma le haut de ma la a ri ro အဲ့ဒါကြောင့်စိုင်းငံ့ပါအောင်လို့ပြောတာပါဆိုတော့သာသမီတွေကငါတို့ဖခင်ကတော့ခရောင်၆ချားတော့ပြောနေပြန်ပါပြီဆိုငိုကြပြန်မဟုတ်ဘူးငါခရောင်၆ချားပြောတော့မဟုတ်တကယ်ပါเนาะအဲ့တော့တင်တို့မယုံဘူးဆိုရင်ငါ့ကိုပန်းကုံလေးတစ်ခုလုပ်ပေးဆိုတော့သူတို့ပန်းကုံလေးလုပ်ပေးပြီးတော့ကဲမေးမယ်နတ်ပြည်၆ထက်မှာဘယ်နတ်ပြည်ဒီအကောင်းဆုံးလဲဆိုတော့ဖခင်အလောင်းသူတော်ကောင်းကြီးကွန်းခိုရတုတိတာနတ်ပြည်ကအကောင်းဆုံးဆိုသူကတော့အားမရှိဘူးကဲတင်တို့တုတိတာနတ်ရထားရဲ့ထိတ်မှာဒီပန်းကုံချိတ်ပါစေလို့အာယုံပြုတ်ပြီးတော့ပြင်းလွတ်လိုက်ဆိုနဲ့ခေါင်းငင်ပြင်းလွတ်ခိုင်းလိုက်တဲ့အချိန်မှာပန်းကုံကအောက်ကိုပြန်မကြောက်တနေရမှာဒီလိုပဲဆိုင်းငံပြီးတော့ဒီလိုလေးဖြစ်နေတဲ့အချိန်ကြတော့ဩကဲအဲ့ဒီအချိန်မှာဒီတုတိတာအဲ့ဒီလိုလေးဖြစ်ပြီးတော့ပန်းကုံလေးကရွေ့သွားတော့အဖေဒီမှာပန်းကုံကဆိုလှည့်ကြော်ဒီမှာအသက်မရှိတော့ဘူးဆိုတော့သူ့ဖခင်မီးတော်ဒီသူ့ဖခင်တထေးကြီးဒီဘယ်ဘယ်နဲ့ပြီးကိုပြောင်းမှာအဲ့ဒါဆိုရင် तू ကနတ်နတ်ရထားတို့เนาะခုနကနတ်သားတို့မြင်နေရတာဒီသူ့အတွက်မျက်သူ့ရဲ့စိတ်ထဲမှာမဟုတ်တော့မျက်စိနဲ့ तू မြင်ရတယ်ဒီရထားကိုတက်ပါဒီဟာကိုစီးပါဆိုပြီးတော့အတန်လဲကြားနေရအဲ့ဒါဂတိနမိတ်ပဲဟုတ်ပြီเนาะဒါကြောင့်လာယာဂတိတွေ့လားလာယာဂတိဆိုတာလာယာဂတိကိုရေးတဲ့အခါမှာအဲ့ဒါလေးလည်းသင်ရမယ်ကျမတို့ဂတိကိုရေးတဲ့အခါကာကြီးကတာဝန်ဘူးရတိဂတိဒါဂတိဂါငယ်ရကတာဝန်ဘူးရလုံးတင်တိဂတိကုဥ္စာဂါငယ်ရကတာမူရလုံးရတင်တိဂတိဂတိဆိုတဲ့အဓိပ္ပာယ်ကလာယာဆိုတဲ့အဓိပ္ပာယ်လာယာဆိုတာသွားယာပဲလာယာအရှိတို့လာတော်ဟလာအနောက်တို့လာတော်မရှိဘူးလားလာဆိုတာသွားတာပဲဒါဆိုရင်လာရဆိုတာတေပြီးရင်သွားရောက်ရမယ်နေရာကိုဂတိလို့သုံးတယ်တေပြီးရောက်ရကိုဂတိကာကြီးကတောင်မူရေလုံးတင်တိရဂတိဂတိဆိုတာနှုတ်ဂတိသစ္စာမင်းကိုငါဂတိပြုပါတယ်မင်းကိုငါဂတိပေးပါတယ်ဒီလိုသုံးရတယ်ဒါမဲ့ကျမတို့ကမင်းကိုငါဂတိပေးပါတယ်ဆိုရင်မင်းကိုတော့ငါကတိပေးလိုက်ပြီမင်းသွားရတော့မယ်ဒါကြောင့်ဘာနဲ့ရေးရလဲနှုတ်ကတိလို့ပြောရင်ကာကြီးနဲ့ရေးရတယ်လာရဆိုရင်ကျမတို့ကကတိပေးတယ်ဆိုဘာနဲ့ရေးကြလဲခါငယ်နဲ့ရေးရင်မှားလားမှန်လားမှားတယ်ဒါကြောင့်ကတိဆိုတာသေပြီးသွားရောက်ရာဖြစ်တဲ့အတွက်ကျမတို့ကဒါကိုလာရကတိနားလည်ပြီနော်လာရဂတိမှာတချို့တတဝါတွေကလူဘဝပြန်ရောက်မယ်ဆိုရင်အလူအမေရဲ့ဝန်းရည်ဝန်းရည်ဆိုတာအပြင်ကဗိုက်ကြီးကိုပြောနေတာမဟုတ်ဘူးချက်ရှိနေတဲ့ဗိုက်ရွှဲရွှဲကြီးကိုပြောတာမဟုတ်ဘူးအဲ့ဒီဝန်းရည်ဆိုတာအမေရဲ့သားအိမ်ရဲ့နေရန်ကြီးပေါ်တာနော်
ลูบว่าเปลี่ยนยอมเลยสู้อเมยตาเอ๋ปอลายเนาะเออแล้วนี่เย็นนี่เด้อบ่เอ้ตะชู่คุยบ่ว่ายอมเลยสู้อีคุยมาเย็นวนยีปอลายนัวบ่ว่ายอมเลยสู้อีนัวมาเย็นวนยีถ้าจ้ะอเมวนยีหลุเปียวยินลูบว่าลูสร่าแล้วอเมใบแท้นี่เด้หุล่ะตาเอ๋บ่ใบหลุเปียวไปแม่ตาเอ๋เนี่ยมานี่เด้ตาเอ๋สู้เด้สะเกลงอ่ะตาตะมีนี่เด้เอ๋ นั่นเลยเนาะแต่เจ้าตาเองอะยะสกาเนี่ยเปล่าเลยเนาะตาเองเข้าใจหมดล่ะตาเองสรุปตะมีฤณีเนาะตะมิงไม่เข้ารู้เลยแต่เจ้าตาฤณีเนาะเลยตาเองตะมีฤณีเลยตะตาเองไม่ตั้วไปตะมีฤณีเนาะตะมีเองเนาะไอ้หลุမျိုးပြောတာမဟုတ်ဘူးဒါကြောင့်ตาเองဆိုอเมเนี่ยนัวมาอีสวยเลยนัวมาเยตาเองบ่เข้าပြီเนาะအဲ့ဒါကိုကျမတို့อ่ะအချင်းလို့ဘာလို့ပြောတယ်မဟုတ်ဘူးလားဟုတ်လား ဟုတ်ဘူးလားဟုတ်တယ်လေအချင်းဆိုပြီးတော့ကျမတို့ကကြက်အချင်းတို့ဝက်အချင်းတို့ဆိုစလုကာလူအချင်းကြတော့မသိဘူးလေဟုတ်လားအဲ့တော့ဒါတွေကကြည့်မယ်ဆိုဒါတွေကတန်ဝေကရစရာပဲဒါဆိုရင်အဲ့ဒီလူအမေဘိုက်တဲ့နေရာမဲ့တတ္တဝါအကြောင်းဆိုရုပ်ပိုင်းချက်သင်ရအောင်မယ်အမေရဲ့တားအိမ်မှာနေတဲ့တတ္တဝါတွေကြာရင်တရစ္ဆာန်မဘဝတွေဆိုတာတားအိမ်မှာနေတဲ့တရစ္ဆာန်တွေရောမရှိဘူးလားအဲ့ဒါဆိုရင်
င်လူလည်းဖြစ်နိုင်တယ်ခရစ်စတန်လည်းဖြစ်နိုင်တယ်နားလည်တယ်နော်အဲတခါနတ်သမီးဒီမှာဒါကြောင့်မိဝန်းရည်ဆိုပြီးကျမမြင်းဆောင်လေးဖြတ်ထားတယ်နော်မြင်းနေနော်ပြီးနတ်သမီးဘုံဗိမ္မဥယင်ဆိုတွဲတွဲရတယ်အဲ့ဒီနတ်သမီးတွေပေါ်လာရင်ဘယ်လဲနတ်ပြည်ပေါ်ဘုံဗိမ္မတွေပေါ်နေရင်ရောနတ်ပြည်လည်းဖြစ်နိုင်တယ်ဟဲ့လားအတုရကယ်တွေလည်းဖြစ်ချင်းဖြစ်သွားမယ်ဥယင်ကြီးတွေပေါ်နေတာလည်းနတ်ပြည်လည်းဖြစ်နိုင်တယ်အတူရကယ်တွေလည်းဖြစ်ခြင်းဖြစ်နိုင်တယ်ဟုတ်ပြီနော်အဲ့တော့ဘာလို့မန်းတော့မြင်နေရတဲ့ပုံစံပေါ်မူတည်ပြီးတော့ကွဲလိမ့်မယ်များသောအားဖြင့်တော့နတ်သမီးတွေဘုံဗိမ္မန်ကြီးတွေဟိုနန္ဒဝန်ဥယျာဉ်ကြီးတွေဘာညာမျိုးဆိုရင်တော့သိကြတယ်ဘယ်ပဲလဲနတ်ပြည်ပဲပေါ့နော်ဒီလိုမဟုတ်ပဲနဲ့ဥယျာဉ်နေမှာမှလူတွေပန်းဥယျာဉ်ကြီးတွေပန်းချံကြီးတွေတစ်တီးချံဥယျာဉ်မျိုးကြီးတွေပေါ်လာတယ်ဟုတ်လို့သမုဒ္ဒရာမြေချောင်းသားတွေရောက်နေပြီဆိုရင်တော့အဲ့ဒါအတူရကယ်အကြီးစားတွေပေါ့ပြိတ္တာအကြီးစားအတူရကယ်တွေဖြစ်ချင်းဖြစ်နေမှာအဲ့တော့သူ့ပေါ်တဲ့ပေါ်မှာမူတည်သွားလိမ့်မယ်နောက်တစ်ခါဗရေသမင်းတွေပေါ်နေတာမျိုးဆိုရင်တော့မြောက်ကျွန်းလိုမျိုးဆိုရင်ဗရေသမင်းရှိတယ်အဲ့ဒါဆိုရင်တော့လူတော့လူပဲဘယ်မှာပြန်ဖြစ်တော့မှာမြောက်ကျွန်းမှာသွားဖြစ်မယ်ငရဲအိုးတို့ငရဲဒိန်းတို့ငရဲမီလျံတို့ပေါ်နေရင်ငရဲဒါကြောင့်ခုနကဒီတထည်ကြီးကြတဲ့အခါကျတော့ तू ကဘာပေါ်နေတာလဲဆိုရင်ငတ်သားတွေဒီကုဏပြောတယ်နတ်ရထားတွေပေါ်နေ तू အဲ့ဒါဂတိနမိတ်ပေါ်နတ်ပြည်သွားမှာပေါ့မနေ့တော့ကပြောလိုက်တယ်နော်ရှင်သောနာမထေရဲ့ဖာကမီးတော်ဦးဇင်းကြီးဆိုလို့ရှိရင် तू တေကန်ကြီးအချိန်မှာပထမဆုံးမြင်တာငရဲခွေးတွေမြင်တာအဲခွေးတွေလိုက်နေပြီးမောင်းမာဟဲ့မောင်းမာဟဲ့ဆိုသားတော်ကယဟန်တာကြီးဖြစ်နေတော့ကြိလိုက်တာနဲ့ तू ကတစ်ချောက်လုံးအမဲလိုက်ခဲ့တဲ့အကုသို့လှုပ်ထားတာလေအဲ့တော့ငရဲကတိနမိတ်လာထင်တဲ့အချိန်မှာမောင်းမောင်းရဲ့ရှိပါအောင်လေဆိုတဲ့အချိန်မှာဟောငါဖခင်ကတော့ငရဲနမိတ်ထင်နေပါပေါ့လားငါလိုသားယဟန်ရှိနေပါရဲ့နဲ့ငါဖခမီးတော်ကငရဲကြသွားရင်မသိတော့ကြည်ဆိုချက်ချင်းပဲသူကဘာလှုပ်လိုက်လဲဆိုရင်ကိုရင်လေးတွေចောင်းသားလေးတွေပန်းနေခုခိုင်းလိုက်ပြီးတော့ပန်းနေကိုကလတ်ထဲမှာထည့်ပြီးတော့ဒီဥစင်းကြီးတရင်သုံးနေတဲ့ဒီတလွန်ညောင်ဆောင်နဲ့တကွာပန်းဇေဒီယာလည်းနေတော့ခါလေဖရားရင်မြင်တော့ဇေဒီယင်မြင်တော့ပင့်သွားပြီးတဲ့အခါမှာကိုကလည်းអော်ဟိတ်ပြီးတော့ပါသွားတာဟိုလည်းရောက်တော့ဥစင်းကြီးတရီထားတရီထားဒီမှာမျက်စိဖွင့်ကြည့်ပါအောင်ဆိုတော့မျက်စိဖွင့်ကြည့်လိုက်တဲ့အခါမှာတွေ့လာမှာဖရားအစင်သူဖရားဇေဒီယင်မြင်ကိုရောက်နေဖရားအယုံပြုဒီမှာကြည့်အောင်ပန်းနေခူးလာတယ်အဲ့ဒီပန်းနေလှူလိုက်ပါအောင်ဆိုတော့အဲ့ဒါပါလေပစ္စုပန်ပစ္စုပန်မှာဖရားဆိုတဲ့အလူခံပုဂ္ဂိုလ်လှူပွဲဝိတ္ထုပန်းနေအာယုံပြုဆိုသူအဲ့ဒီအာယုံပြုလိုက်တဲ့အချိန်မှာဒီအာယုံသည်ကုသိုလ်ကံရဲ့အာယုံဖြစ်တဲ့အတွက်ဒါကိုကံမနမိဘဲကာလလေပစ္စုပန်ကံမနမိဖရားကိုဖူးလိုက်တဲ့အချိန်ဆိုတော့ဘဲဒွာရလေစကုဒွာရဟလာဒီကုသိုလ်ကံမနမိသည်ဘာအာယုံလဲဆိုတော့ပစ္စုပန်ရူပာယုံဘဲဒွာရမှာထင်လေစကုဒွာရအဲ့ဒါဒီထင်လာဒါကြတော့ကံမနမိဒါကြောင့်ပစ္စုပန်ဒီမှာအာယုံ6ပါးမှာရူပာယုံယထရဟသိလျော်တယ်လို့ဆိုတော့ဒီမှာအာယုံ6ပါးဆိုရင်တော့6ဒွါရ
အခုဥစ္စာအာယုံကရူပါယုံဆိုရင်ဘယ်ဓာရစကုဓာရမဟာတတိပဋ္ဌာနာတုတ်ကိုနာကြားနေတယ်ဟုတ်တယ်လားအဲသောတာဓာတတ္ထာယုံဘယ်ကာလလဲပစ္စုပန်ကာလဟုတ်ပြီနော်ဘသူတွေရွတ်ဖတ်နေတာလဲယဟန်တော်တွေရွတ်ဖတ်နေတယ်နော်ဒီမဟာတတိပဋ္ဌာနာတုတ်သူတောင်းဆိုထားတာတတိပဋ္ဌာနာတုတ်ဆိုတာတတိပဋ္ဌာန်ရှုမှတ်ရင်းနဲ့ဝိပဿနာပဲအဲရှုရင်းနဲ့ရုပ်ဘောနာမ်ဘောရှုရင်းနဲ့နောက်ဆုံးဒီဘောအာယုံနဲ့သူကသွားကျင်တာအဲကြောင့်တတိပဋ္ဌာနာတုတ်ကိုသူနာကျင်တာနာနေတဲ့အချိန်မှာတတ္ထာယုံသောတာဓွာကဘယ်ကာလပစ္စုပ္ပန်ကျမဆိုလို့ရှိရင်ဆိုပါစို့နော်ကျမမနေ့ကလည်းပြောပြီးတေကန်ဒီအချိန်မှာဒီစာသင်နဲ့အာယုံပေါ်လာမယ်ဆိုရင်တော့တေကန်ဒီအချိန်မှာဟလာအိမ်မှာဖြစ်စေစိတ်ယုံမှာဖြစ်စေညာသွားပြင်တော့စိတ်ယုံမသွားဘူးလို့ကျမပြောထားတယ်ဒါပေမဲ့ကိုနေမကောင်းဖြစ်ရင်ကိုပတ်ဝန်းကျင်ကစိတ်ယုံပို့ရင်တော့လည်းမတက်နိုင်ဘူးဒါကြောင့်ကြိုပြီးတော့စာရေးထားရမှာဟုတ်တယ်စိတ်ယုံမပို့နဲ့ကိုကအိမ်မှာပဲတက်နိုင်သလောက်နေမယ်နေတိုင်းမကောင်းဖြစ်တဲ့အချိန်ကျမှဟိုပိုက်တွေဒီပိုက်တွေဟိုထိုးဒီထိုးတွေမခံကျင်တော့ဟုတ်တယ်လားတချို့ကအဲ့ဒါတွေနဲ့ဆိုရှုပ်ထွေးကုန်တယ်ဒါကြောင့်ကိုကကိုရှုမှတ်နိုင်အောင်စူးစမ်းပြီးတော့အဲ့ပုံစံနဲ့သွားရင်တော့ကောင်းမှာပေါ့ဒါပေမဲ့ဘယ်ပုံနဲ့ဘယ်လိုသွားပြီးတော့ဘယ်လိုအခြေအနေဖြစ်မယ်ဆိုတာလဲကိုလည်းမသိနိုင်ဘူးဆိုတော့တကယ်လို့ကဲအဲ့ဒီအချိန်မှာပေတော့မယ်ဆိုရင်ဒီစာသင်ခဲ့တဲ့အာယုံသာပြန်ပေါ်မယ်ဆိုရင်တော့ဒီစာသင်တဲ့အာယုံဒီတေကန်ဒီအချိန်မဟုတ်ဘူးလေဒါဆိုရင်ဘာဖြစ်မလဲအတိတ်ကာလအတိတ်ကာလဘာတွေပေါ်မလဲဓမ္မမိတ်ဆွေတို့ပေါ်မယ်ကိုစာသင်နေတဲ့ဟာတွေပေါ်လာမယ်ဆိုရင်အတိတ်ကာလမှာဟုတ်လားဓမ္မမိတ်ဆွေတို့ဆိုတဲ့စာဓမ္မမိတ်ဆွေတို့ဆိုတဲ့စာကိုသင်ယူခြင်းကိုခံယူနေကြတဲ့အလူခံပုံကိုယ်တွေအလူလူတဲ့တရားအာယုံတွေပေါ်လာမယ်ဆိုရင်တော့အတိတ်ဆိုရင်တော့ဟုတ်လားဒီမျက်စိထဲမှာစိတ်ထဲမှာပေါ်နေမှာပဲမျက်စိဓမ္မမိတ်ဆွေတို့ရဲ့ပုံတွေပေါ်မှာပဲဒါပေမဲ့မျက်စိထဲမှာပေါ်မှာမဟုတ်ဘူးစိတ်ထဲမှာပေါ်မယ်အာယုံ6ပါးဘယ်ထွာလားမနောဓွာရမှာထင်မှာပေါ့ခုလိုစာသင်နေရင်နဲ့သိသွားမယ်ဆိုရင်တော့လာပြီအခုလိုစာသင်ရင်နဲ့သိမယ်ဆိုဓမ္မမိတ်ဆွေတို့သင်ရင်တန်လန်တိုင်းဆိုသိမယ်ဆိုရင်ဒီနေရာမှာရူပါယစကုဓွာရပစ္စုပန်ပစ္စုပန်အာယုံဖြစ်မှာပေါ့ဒါမှမဟုတ်ဒီတရားကိုတွေ့တရားမှန်ရင်သိသွားမယ်ဆိုရင်ရောတရားမှန်ရင်သိမယ်ဆိုတရားမှတ်တာပစ္စုပန်တရားအာယုံနေသည်ဆိုပါစို့ဟလာဝေလေထွက်လေမှတ်နေရင်းနဲ့ဒါမှမဟုတ်လေဝိပဿနာတတိပဋ္ဌာန်အနေနဲ့ဝိပဿနာရှုရင်းနဲ့သိမယ်ဆိုရင်တော့မနောဓွာရသွားမှာပေါ့ဒီလိုမျိုးသိတာတွေရောမရှိဘူးလားရှိတယ်ဟုတ်ပြီနော်ကဲကျိုးဆွဲချရင်သိတဲ့လူတွေအတွက်ဆိုရင်ရောကျိုးဆွဲချပြီးသိတဲ့သူတွေရဲ့သိဆိုရင်ရောဥပ္ပစေတကကံနဲ့သွားမှာသို့တော့ဘာအာယုံထင်မလဲကာမနမိတ်ထင်တော့မှာပေါ့ကျိုးကြီးရဲ့သူ့ကိုယ်သူကျိုးကြီးရဲ့သူ့ဟာသူလည်းပြီးစွန့်နေတာရဲ့ဟုတ်တယ်လားနော်အဲ့ဒါမျိုးနဲ့သွားတာဆိုရင်တော့ဖွတ်တဲ့ပါယုံဒီလေပင်အစ်သွားတာဖြစ်ရင်ဖွတ်တဲ့ပါယုံကာယဓာတာသွားမှာပေါ့ကြောက်စရာကြီးနော်အဲ့တော့ကုသိုလ်ဒီလိုအချိန်မှာစိတ်ညစ်စရာကိစ္စဖြစ်တိုင်းဒါသည်ထွက်ပေါက်မဟုတ်ဘူးတပါမိတ်ဆွေတချို့ကထွက်ပေါက်မှားသွားလားမမှားသွားဘူးလားဒါကြောင့်အစင်မပြေလာရင်အကုသိုလ်ကံဝင်လာပြီလို့သတိပြုပြီးတတ်နိုင်ဆုံးကုသိုလ်များများလုပ်ရမှာမဟုတ်ဘူးလားအဲ့လိုမျိုးအချိန်တိုင်းမှာတခြားနည်းနဲ့ထွက်ပေါက်မရှာနဲ့နော်တရားဓမ္မသူတော်ကောင်းနေရှိတဲ့နေရာသွားနော်တရားနာကျင်နာတောင်ရိတ်သားလိုမျိုးဝင်အဲ့ဒါမျိုးကကောင်းလားမကောင်းလားအဲ့ဒီနေရာကောင်းတယ်တချို့ကခုနပြောသလိုပေါ့လေစေးတော့ပြီးတော့ကိုကိုကိုတည်သွားတဲ့ဟိုခလေးလေးကိုကြည့်ပြီးတော့နောက်တစ်ယောက်ကလည်းနော်အလှဖတ်နေရှင်တစ်ယောက်ကလည်းနော်သူကလည်းတက်တည်သွားတာပဲသူကဘာလုပ်လဲဆိုတော့ကျိုးဆွဲချပြီးတည်မာလေကျိုးဆွဲမချခင်သူ့ကိုသူတွက်ရိုက်ထားသေးတယ်ဗီဒီယိုကရိုက်သေးတယ်ဗီဒီယိုလာပြီးတော့ငိုလိုက်ကျမသိချကြည့်တာဘာလို့ကြည့်လဲဆိုတော့အဲ့ဒီအချိန်မှာဖြစ်တဲ့စိတ်အဆင်ကိုကျမကြည့်နေတာနော်တနာဖို့လဲတနာဖို့တော့ကောင်းတယ်သူကတော့ဒါအရှိရဟိုတယောက်ခုတ်ကလေးလေးကတည်သွားတဲ့အချိန်ကြတော့ဟိုတက်ခွဲကန်းဘာညာလုတ်တဲ့ကလေးကတည်သွားတဲ့ခါကျတော့အလုံးကဝိုင်းပြီးတော့ဖြစ်တော့သူကလဲအဲ့ဒီပုံစံသူကလဲဒီမှာသူကြည့်ရတာလဲအခြေရေးအဆင်မပြေတာလားဘာလားမသိပါဘူးနော်အဲ့ဒီမှာဘာတွေလဲမသိဘူးပြောတော့ပြောတယ်ကိုလဲနားထောင်တာမကြောက်နော်အဲ့ဒါပြောလဲပြောလဲရိုက်ကလည်းရိုက်တယ်ပြီးရင်ကျိုးတွေသွားဆွဲဟိုပြင်ဒီပြင်ပြင်ပြီးတော့ကျိုးခွင်းကိုလေဘေးကိုခြိလိုက်သေးတယ်ပြီးရင်တစ်ခါပြန်လှည့်လာတော့သူ့ကြည့်ပြီးတော့သူ့အာယုံသေးဒါကိုပြင်နေတဲ့အချိန်မှာသူ့ဘာကိုအာယုံပြုကောင်းတဲ့အာယုံဖြစ်မလားစဉ်းစားကြည့်ပါသူ့အတဲကွဲလို့သူ့အစီမပြေလို့ဆိုရင်လေအဲ့ဒီအချိန်မှာငါသေးသွားမှမင်းသိတော့မယ်ဘာညာဆိုလဲအဲ့ဒီအာယုံသေးလောဘအာယုံလည်းဖြစ်ခြင်းဖြစ်မယ်ဒေါသအာယုံလည်းဖြစ်ခြင်းဖြစ်မယ်ဆိုသေခြင်းသည်အပယ်လေးပါပဲမဟုတ်ဘူးလားအဲ့တော့အဲ့ဒါတွေကို fashion လို့လုပ်ပြီးတော့လုပ်သွားတာတွေဒါထွက်ပေါက်မဟုတ်ဘူးဒါတမင်ထည့်ပြောတာန
not about me. And I'm Yuri, so he did him a tutinati. Come on, me people, to my me swimming. Naliam, no, you need him a gongi with all the round. Tayama, you eat the nepoku, the redu, so he can a mate in lamatilas, and men now gee with dinai lamatina. Naname, come on, me so you know, Gunalu, alam. Mount Java, he, see Java, he, Sadi, Danibari, Twala, the Choso, Jonkan, here, the Choso, Wello, Orari, Noalo, Oni, Rari, or Mishula, Arasui, Daddy. Come on, the male, Pinine, eh? No, Mount Massiva, so Karina made it, Pinine, Jossiai, Tasui, dig and eat. Rogadina made do the Bega Lale, Biso Bangala, Dule, Ayum Chauba, Chaudra, Vare, Tasui, dig and eat, La Dor, Name. Tomba, the mammy shirua, tiama, can so ye, kudu, akudu, see the can ye, no man, name it here. Tega niti la don me to mama, can man, nime, kadiname, Saloma abandoned pame, can man, nime, kadiname, pa, tega niti la do, nime to, sadam a pedo, sagada ne pedomi. Tega ni te la do ne me tomba. Kama ne me kadi ne me. Kan ujeme a cho pe guin ya yue. Jesu ki ne do. Padi go ti se do. Upa pisa a prabri ya ya. Kudo a kudo sene ka kandi. Kani to kandi te kala mano dwara night. Arima mama ga pe kala pe dwara matine. Mano dwara sa se hobi no ke kanye name go kama ni me kama ni me so di ma. Can meow down, Sura, Guna, Kudo can, Agudo can meow down. That now Kudo can name at Debbie, come on the major, and Luba with you, Luga, Boguri, Pitay, Tre, Tamami Sura, Matama, go one meal wonder, Lota Bude. No Kudo Gamu, Ayoni, Jim, Yetzi, Emma, Swanny, Auntie. Hope you know. Nima Payam, Yan, and Payam, Emma, go here, Paya down, Soma. Payasun, Bowman, Gadde, Bankade, the Sule, Dalio, Dita, Gita, Aradi, go to it. I say again, are you mogla mogla? Jama Pagi is so in that, do you say, Ababe? Jama Pagi is so in Menesu in the Lena is so tally. Tomorrow Kalidis or Ajala, town. Pavia Lena, Ibomant and Yasu in Tomorrow Balubi as a Shinoaro, rice cooker by Yam Shuli. Machido was a Tamil, Nietzsche. Yasu in Jama, the Mijizo Sure Dreja, San Nosi would along Payasun to a council sound. Sebelongi bari teacha pay biro. Oli de ma, payasun kade o, payasun chede o tatatari. The lonely ve nozi budabuza o, ole ma tetari. Pivia menezo tatu tabirane, goren sansere, mi puene, sonte. Sonte nireche ma sansereche, sonte nireche nile, a mien and payasa, pay pibi ba pibi junina, pibi. Pivia junid, sanse nide, jamaro and no de matau. Dini, Pivero son Chenevi. Be Piviason, Tabaza, Wawa Lily, Piazon, get Piazo doing agua. No chesero ye, lesero ye, don't know ye, mene de doye, thou doy. And our data gabby, Pivia Piachoni. And a Pivia near and Jamaru Bure. To Mabimaguen, need I do low dare. I own beauty, Lucien, Piazon, I own you like, hurry gong me, and net, some boy, I own you, Luciari. Listen, sorry, I'm nearly. Pay out the door, so I am you let out door. Chase it all, yes, so let a dewe. Era, Palulis, a gammani made it mohula. I am you like Dan in Yari. Pierre de Marulue Sardine, Sardina Pidian, Sardine Gamu Buino. Do you tare at Danile, do I do let I am you in your meaula? Era Palis. Go ye, gamman made my sweating it, I'm you giant. To Gama giant, sweating it on Lotabi. No, Aralia, I am you look on it. Now the check. Agudu kemana mede le pinai nam shula. That's how need I not that name, de need I what that name is so in le. Ara agudu kemana mede, tenai nereza. And I did jaro sweaty on Malumi sine, Jamami Sule. Nale vino, that's so ye. Gam yau jansur is a lonely ma, Jama Langja Bitari. Gam yau jansura di. Agudu gam yau jang le shinai de. Gudu gam yau jang om shinai la.
ဒါကြောင့်အဲ့ဒီဖြစ်နိုင်တဲ့အချံရံဝတ္ထုပစ္စည်းအတုံးဆောင်နိမိတ်လို့သုံးနေအတွဲကံမြောက်ကြောင့်ကုသိုလ်ဘက်ကပြောရင်အလူဝိတ္ထုအလူကံပုဂ္ဂိုလ်ဒါတစ်ချက်ညင်းဆောင်ချက်အာကုသိုလ်ကံမြောက်ကြောင့်ပြောရင်လက်နဲ့ဒုတ်ဒါစတော့ကံပြုဆုံးနိုင်တဲ့အဲ့ဒါဒီအစာဦးကြီးတစ်ခုကြီးလုပ်တယ်ဆိုရ ကျမတို့ခုနပြောဗီလက်မြေတို့တဲတို့ဘာတို့ညာတို့စသည်ဖြင့်အကုန်ပါလားမပါဘူးလားဒီလိုပဲကုသိုလ်ကံမြောက်ချောင်းဆိုရင်အလူကံဝိတ္ထုအလူဝိတ္ထုအလူကံပုဂ္ဂိုလ်အကုသိုလ်ကံမြောက်ချောင်းဆိုရင်လက်နဲ့ဒုတ်တာစတဲ့ကံအဲ့အစာဝဦးနားမလဲမှာဆိုတဲ့အတွက်ကံနဲ့စတ်သမ्या ဝိတ္ထုအာယုံ၆ပါးဒီကမ္မနိမိတ်မီဝိတ္ထုဆိုတာစကုတ္တဒါကနာစိန်ဝါကာယဝိတ္ထုလို့သုံးမယ် อายุสุราปุพพตัตตะกันนรัตตะพุทธัพพะဟုတ်ပြီเนาะวัตถุเนี่ยอายุไม่ถูกเนาะวัตถุဆိုတာတရားမိရာอายุဆိုတာอายุပြုเสียอสิ้นอตันอเนี่ยဒါကြောင့်ဖေဖေအမြဲပြောတယ်อายุပြုလိုက်ရင်ဟေးတဲ့ซ้นပွဲတွေမိုးလုံးကြီးပဲတဲ့อายุပြုလို့ရဆိုအားကြเสียလीအဲ့တော့ကိုယ်မှာတော့အဲ့ဒီလိုอายุပြုမဲဆိုရင်အဲ့လိုမျိုးကုသိုလ်အနေနဲ့ပုံမှန် မလုတ်ထားရင်မရှိဘူးပေါ့ဓမ္မမင်းဆွေများသဘောပေါက်ပြီเนาะအဲ့တော့အဲ့ဒါအာယုံဘယ်မှာထင်းနေလဲဘယ်ဝတ္ထုမှာလာဖြစ်စက္ခုဝတ္ထုမှာအဲ့လိုထင်းနေတယ်เนาะဒါဆိုရင်အတိတ်အာယုံ 6 ပါအဲ့ဒီအတိတ်အာယုံ6ပါအတိတ်ကာလဖြစ်ခဲ့မယ်ဆိုရင်တော့ဘယ်ဓွာရမှာထင်မလဲမနောဓွာပိစုတ်ဘယ်လောလောလဲလဲဆိုရင်တော့ရူပါယုံစက္ခုဓွာရတ္တဓာယုံသောတဓွာရခန္ဓာယုံခာနဓွာရ ရတယုဇိဝဒွာရဖွတ်တ္တပါယုယထရဟ6ဒွာရမှာထင်မယ်နားလည်ပြီနော်ကဲဂတိနမေဂတိနမေကိုဆိုရင်လာယာဂတိနတ်လိဝွန်ရေလာယာဂတိဆိုတာဟိုတတ်တတ်မဟုတ်လာယာဂတိဆိုတာတေပြီးသွားရမယ်ဟာကိုပြောတာလာယာဂတိဗာရီလေအမိဝွန်ရေပါမယ်နတ်သမီဘုံဘိမ့်မှန် ဥယေပရေသာဘိသေဟုသေမိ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 သေ
လူပြန်ဖြစ်မိသူအတွက်ဂတိနမိတ်ကိုရေးပြပါအမင်းအောက်ပါအောက်ပါတို့ထေလာရင်မိသီးဘဝရောက်နိုင်သည်နီဂတိနမိတ်ကိုပေးပြီဟုတ်ပြီနော်နတ်သမီးဘုံပိမှန်ပေါ်နေရင်နတ်ပြည်ပေါ်နတ်ပြည်လူမိခင်ဤဝန်းရည်ပေါ်နေတော့လူဘုံခွေးမကြီးဝန်းရည်ပေါ်နေတော့ငရဲခွေးနဲ့ကြီးပေါ်နေတော့ငရဲပေါ်ဟုတ်လားခွေးနဲ့ကြီးတွေငရဲကြီးကန်းတွေငရဲမီးလျံတွေပေါ်နေရင်ဒါနားလည်သွားပြီနော်အဲ့ဒါကဲဆိုရပြီအဲ့ဒီမှာတဲ့အဲ့ဒါပြီးသွားလို့ရှိရင်အဲ့ဒီထင်လာတဲ့တေဂန်ဤသူအားဒွါရ6ပါးနိုင်ဒါကြောင့်တေဂန်ဤသူအားဆိုတော့ကျွန်မအယောင်လေးခြေပေးထားတွေ့လားတေဂန်ဤသူအားခုလိုချိန်မဟုတ်သေတော့မယ်သူသေကံဤသူအားလိုင်းတားထားတဲ့ဒွာရ6ပါး၌ထင်လာသောအာယုံကိုအာယုံပြု၍ဒါလေးကိုလိုင်းတားပေးထားတယ်ဒွာရ6ပါးဆိုတဲ့အတွက်သက္ခုဒွာရသောတဒွာရဂါဏဒွာရဇီဝဒွာရကာယဒွာရမနောဒွာရထင်လာတဲ့အာယုံဆိုသေကံဤမှာထင်လာတဲ့အာယုံဆိုခုနပြောတဲ့ကံကမ္မနမိတ်ဂရိနမိတ်ဒါကြောင့်တေဂာနီဆိုတာအယောင်ချေပေးထားတယ်ထင်လာတဲ့အာယုံအယောင်ချေပေးထားတွေ့လားဒွါရ6ပါးမှာထင်လာတဲ့အာယုံကိုအာယုံပြုပြီးတော့ဆိုတော့ကံကိုအာယုံပြု၍ကမ္မနမိတ်ကိုအာယုံပြု၍ဂရိနမိတ်ကိုအာယုံပြု၍ဘာဖြစ်တဲ့လဲဘဝတပါးမှာပဋိသင်္ဍေဖြစ်ပါတယ်ဆိုကြည့်ပါဦးတေဂာနီသူအာတေဂန်ဤထင်လာတဲ့အာယုံကဘယ်နှပါ?တေဂန်ဤထင်လာတဲ့အာယုံကဘယ်နှပါ?
ေကံနီးထင်လာသောအာယုဘယ်နှပါ3ပါအဲ့ဒါတေကံနီးထင်လာတော့နမိတ်ခေါ်တယ်လေယောတေကံနီးထင်လာသောအာယုကိုနမိတ်လို့သုံးတယ်လေဒါကြောင့်တေကံနီးထင်လာတဲ့အာယုလို့မေးတော့6ပါဖြစ်မှာပေါ့အဲ့ဒီ6ပါလို့ယူလို့မရဘူးရူပါယုကိုလည်းနမိတ်ထည့်ထည့်ရတယ်ဟုတ်လားဟုတ်လားကာမနမိတ်လားဂတိနမိတ်လားရူပါယုံလို့ပြောရင်ကာမနမိတ်แท้လဲပါတယ်ဂတိနမိတ်แท้ရောမပါဘူးလားတတ္တာရပါဆိုအာယုံ6ပါးဒီမှာလဲကာမနမိတ်မှာလဲအာယုံ6ပါးမရှိဘူးလားပစ္စုပန်အာယုံ6ပါးဆိုရင်ရူပါယုံတတ္တာယုံခန္ဓာယုံရတ္တာယုံဖုတ္တပါယုံဓမ္မယုံဟုတ်လားဂတိနမိတ်မှာလဲပစ္စုပန်အာယုံ6ပါးပဲမဟုတ်ဘူးလားရူပါယုံတတ္တာယုံခန္ဓာယုံရတ္တာယုံဖုတ္တပါယုံဓမ္မယုံဟုတ်လားအဲ့ဒီအာယုံ6ပါးဒီပစ္စုပန်ကာလဆိုရင်ဘယ်တော်ရမှာထင်တယ်လဲယထာရဟသိနေော်တယ်လို့ဆိုတာရူပါယုံဟေ့ဆိုဘယ်တော်ရရူပါယုံဟေ့ဆိုရင်အေးဘောရူပါယုံဟေ့ဆိုနားမှာမလာဘူးရူပါယုံဟေ့တေကံဒီအချိန်မှာတတ္တာယုံဟေ့အဲ့ကြောင့်တေကံဒီအချိန်ကျရင်ကျမတို့တရားသံလေးဖွင့်ပေးရတယ်အဲ့ဒါဆိုရင်ကျမတို့မိယာမိယာလုပ်ပေးရတယ်ဒါလဲရုပ်ပိုင်းတင်ရတော့မယ်တေးလာတယ်တေကံနီးလာပြီဆိုတာတဲ့သူ့အတွက်အာယုဆိုတာအသက်လေရုပ်ရှိတဲ့သူအတွက်ရုပ်စီဝိတ္တကံနဲ့ဆိုင်နာမ်တရားဆိုရင်ဖတ်တာဝေဒနာတင်ညာစေဒနာဧကကတာဇီဝိတ္တံတွေတွေ့လားဇီဝိတ္တံတွေဆိုတာနာမ်တရားရဲ့အသက်ကျမတို့ရဲ့စိတ်နဲ့စေတသိက်ကိုမပြည့်အောင်ဆောက်ရှောက်တဲ့ဇီဝိတ္တံတွေကဆောက်ရှောက်ဒါကိုနာမ်အသက်လို့သုံးတယ်ကျမတို့ရဲ့ရုပ်အသက်ကဇီဝိတ္တရုပ်ကျမတို့ကယုတ်ကောနံရောရှိတဲ့သူအတွက်ယုတ်ဇီဝိတာရှိတယ်လို့နံဇီအဲ့ဒါကိုယုတ်တဲ့နံတဲ့တေတော့မယ်ဆိုတာယုတ်တဲ့လဲနံတဲ့လဲချုပ်ရပြီပြီးကံကြောင့်ဖြစ်နေတဲ့ကိုငွေတေသောလူတယောက်ကကျမ်းမာရေးကောင်းလားမကောင်းလားဆိုသူ့လက်ကလေးကိုကင်ကြည့်နွေးနွေးလေးရှိနေအဲ့ဒါကျမ်းမာရေးကောင်းတယ်ပူချစ်နေရင်လဲမဟုတ်ဘူးတချို့ကြတော့လဲရေခဲတုံးလိုပဲအေးဆက်နေအဲ့ဒါလဲမဟုတ်ဘူးအဲ့ဒါဖောက်ပြန်နေတာအဲ့ဒါကိုစလို့ပြောရင်ဥတ္တမလို့ခေါ်တယ်ကိုငွေတေသောအဲကြောင့်ကျမတို့ဆိုကျမ်းမာရေးမကောင်းတော့ကျမဆေးအမြဲတောက်နေရတာနော်ဒီ thyroid တစ်ခုလုံးထုတ်ထားရတာလေဒါဆိုတော့ကျမ thyroid hormone မရှိဘူး thyroid hormone မရှိတဲ့သူကစလို့ပြောရင်ဇီဝိတရုပ်ချုပ်တည်နေတာလေအဲ့ဒါအမြဲတမ်းအတုတောက်ရတယ်အဲ့ဒါကြောင့်တစ်ခါတလေကျရင်ကျမတစ်ခုလုံးအေးဆက်သွားတာရှိတယ်အဲ့ဒါဆိုတေခြင်းနဲ့နေတာပေါ့သဘောပေါက်ပြီနော်ဒါကြောင့်နွေးနွေးလေးသည်အကောင်းဆုံးဒါကြောင့်တယောက်တယောက်လက်ကလေးကင်ကင်ယုံမကက်နဲ့ကျမ်းမာရေးကောင်းလားစစ်တာသဘောပေါက်တယ်နော်ပူချစ်နေလဲမဟုတ်သေးဘူးဖျားနေတာဖြစ်မှာပေါ့ဟုတ်တယ်လားနော်အေးဆက်နေရင်လဲလူသေးလဲနဲ့တူလာတယ်ဟုတ်လားမဟုတ်ဘူးလားအင်းခတ်နှွေးနှွေးရအကောင်းဆုံးအဲ့ဒါဥတ္တမပြီးရင်ကျမတို့စိတ်အဲ့ဒီသုံးခုချုပ်ရင်သေးတာဒါဆိုလို့ရှိရင်အခုကျမတို့ကဒီနေရာမှာသူဒီခန္ဓာကိုယ်မှာတေကံဤအချိန်ကြတဲ့အခါကြလို့ရှိရင်သူအာယုံလေးထင်လာတဲ့နေရာမှာเนาะအစင်းအတန်းအနှံ့အယတာအတွေ့အထိလို့ကျမတို့ကမသုံးတော့အဲ့ဒါနမိတ်လို့သူသုံးတာเนาะအဲကြောင့်နမိတ်ဆိုတာတေကံဤအချိန်ကြရင်သုံးတယ်ရူပါယုံဟေ့ဆိုရင်သက္ခုဒွါကအတန်တတ္ထာယုံဟေ့ဆိုရင်ဒါကြောင့်တေကံဤအချိန်မှာအတန်တရားတန်လေးဖွင့်ပေးရတယ်ဒါဆိုတေကံဤပုဂ္ဂိုလ်ဟာခုနပြောတဲ့ကိုငွေတေသောဆိုတဲ့ဟာချုပ်လာတဲ့အတွက်ကြောင့်ချုပ်တဲ့အခါကြရင်ခြေတော့ဖျားကနေတဖြည်းဖြည်းချင်းချုပ်လာတာ။ဒါကြောင့်နေထိုင်မကောင်းဖြစ်ခြေဖျားလက်ဖျားအေးကျမတို့ကဘာလုပ်ရလဲဆိုနှွေးနှွေးထွေးထွေးစုပ်ပေးရတယ်။ဂျင်းနှွေးလေးပါလေးကပ်ပေးတခါလေလှုပ်ရင်းနဲ့ပြန်နှွေးသွားတာရှိတယ်။သူကံမကုန်သေးဘူး။ကံကုန်လာပြီဆိုရင်တော့သူကတဖြည်းဖြည်းချင်းသွေးစုပ်သွားတယ်ခေါ်တယ်။တဖြည်းဖြည်းချင်းခြေဖျားကနေဟလာဒီခြေတလုံးခြေမျက်စိနာအရိယာနေခြေတလုံးနာအရိယာနေဒူးကောင်းနာအရိယာနေပေါင်းနာတဖြည်းဖြည်းချင်းစုပ်သွားတာ။အဲ့ဒီလိုစုပ်တဲ့အချိန်မှာအပေါ်ကလည်းတပြိုင်နက်အဲ့လိုစုပ်ဒါကြောင့်ခြေချင်းဝက်ကနေခြေမျက်စိလောက်ဖြစ်လာပြီဆိုရင်မျက်စခုချုပ်တာပဲစကုပတာတာချုပ်လိုက်မီးတွေထွန်းဟိလင်းနေရဲ့နဲ့သူကမီးမှောင်နေတယ်ဘယ်သူဖြစ်မတွေ့ပါလားဘဝလည်းမတွေ့ပါဆိုတော့သူသေးကြပြီဘာချုပ်ပြီလဲစကုချုပ်သွားအဲ့ဒီအချိန်ကျရင်ကျမတို့ကစကုပတာတာရှိနေစေမှာဖယံအာယုံပါညာမြင်အောင်ပြရင်ရသေးတယ်စကုပတာတာချုပ်သွားရင်ပြီးရင်နောက်တစ်ဖြည်းဖြည်းချင်းအောက်ကလည်းချုပ်လိုက်တောတာချုပ်တော့မယ်ပြီးရင်ခါနာချုပ်မယ်ပြီးရင်ဇီဝချုပ်မယ်ပြေတဖြည်းဖြည်းချင်းကာယပတာရတွေချုပ်ချုပ်လိုက်နောက်ဆုံးကြရင်ဘာပဲကြံဆိုဒီနေရာပဲကြံတော့အဲ့ဒီအချိန်တိုင်းဟာတဲ့ရမှာသူအာရုံအဲ့အချိန်မှာတေမင်းနဲ့သူတကယ်စစ်ခင်းနဲ့ဘေးလူကုလို့မရတော့တဲ့အချိန်ဒါကြောင့်ကျမတို့ကဘာလို့ ਆ ဆိုကုလို့ရတဲ့အချိန်မှာသူကြားတဲ့
ရတဲ့အချိန်မှာတရားတန်လေးကိုကြိုပြီးတော့လေဖွင့်ပေးထားဖွင့်တဲ့အချိန်မှာအကျယ်ကြီးတွေသွားမဖွင့်နဲ့စိတ်နောက်ဆက်ဖြစ်မယ်ဆိုတော့ကျမတို့တကယ်တရားတန်မှာသူအမြဲတမ်းနာနေတဲ့တရားလေးတွေကိုဖွင့်ပေးသူအဲ့ဒီအာယုံလေးပြုတ်သွားနိုင်ရင်လေကုသိုလ်စိတ်ဖြစ်လာမှာဖြစ်ဘူးလားအဲ့ဒါလေးမှတ်ထားနားလည်ပြီနော်ဒါကြောင့်ဒါကြောင့်တတ္တာယောပစ္စုပန်တတ္တာယောတောတာထွာလာကမ္မနမိတ်အနေနဲ့
atan so yin pisoban tat da yo toda twa da twa kadi na mai lo myo atan a ma shi u la di ya tha bo tet ba ho ya tha bo tet ba so yin no a la le tat da yo toda twa da be tbo paw de no a la cha lo ba na mai the the ya kadi na mai the the ya guna ga yut phat ni da ku tu kan ni ne lout da cha yin no ta thami re ye ngo tan so yin le pisoban tat da yo toda twa da a la cha lo be the the ya gamma na me ဟုတ်တယ်လားအเจ้าအမရေချမ်းအမကြီးသာသမီတွေငိုတန်ဆွဲသွားတာဆိုတာအဲ့ဒါကာမနမိတ်ပဲဒါကြောင့်တေကန်ဒီလူတယောက်ကိုမိသားစုဘာညာဘသူပဲဖြစ်ဖြစ်အဲ့ဒီအချိန်မှာဟိုဟိုအเจ้าဒီအเจ้าအကျွေးပေးစရာဘလောက်ရှိသလဲလို့เนาะမိကန်တစ်တာတော့ဘယ်နားထားပြီလဲလို့ဘယ်နားမှာပါမမေးရတော့သူ့ကိုအဲ့ဒီအချိန်မှာအစင်းကိုဘိန်းနဲ့တွန်းပြီးလိုက်တယ်လို့ဖြစ်သွားပါဆိုတေကန်ဒီအချိန်မှာတတ္တဝါတွေရဲ့စိတ်ကအားနေသွားတယ်အဲ့ဒီအာယုံကိုယူပြီးသူ့လိုမရတော့အဲ့ဒီအာယုံဆွဲသွားတယ်ဒါကြောင့်အရေးကြီးတယ်နားလည်ပြီနော်ဒါလေးကိုတတိထားရပြီလားကဲဒါဆိုရင်တေဂန်ဤသူအာအာဒွါရ6ပါး၌ထင်လာသောအာယုံကိုအာယုံပြု၍ဆိုတာဘာကိုပြောတာလဲတေဂန်ဤသူမှာဒွါရ6ပါးမှာထင်လာသောအာယုံမှာကံတော်၎င်းကမ္မနမိတ်တော်၎င်းဂရိနမိတ်တော်၎င်းအာယုံပြု၍ဆိုတာကံမှာလေကုသိုလ်ကံရှိမယ်အကုသိုလ်ကံရှိမယ်ကာမနမိတ်မှာလဲကုသိုလ်ကံမနမိတ်ရှိမယ်အကုသိုလ်ကံမနမိတ်ရှိမယ်ဂရိနမိတ်မှာလဲကုသိုလ်ဂရိနမိတ်ရှိမယ်အကုသိုလ်ဂရိနမိတ်ရှိမယ်အဲ့ဒါကိုအာယုံပြု၍ကုသိုလ်ကံကုသိုလ်ကံမနမိတ်ကုသိုလ်ဂရိနမိတ်သုံးမျိုးတည်းဟာတစ်ခုခုထည့်ရင်ဘဝတစ်ပါးတည်သူဂရိဘဝပေါ့ပဋိသင်္ဍီသွားဖြစ်မှာဟုတ်လားအကုသိုလ်ကံတော်၎င်းအကုသိုလ်ကမ္မနမိတ်တော်၎င်းအကုသိုလ်ဂရိနမိတ်တော်၎င်းထင်လာတာမျိုးဆိုရင်တော့ဘဝတစ်ပါးသည်ဒုက္ခတိဘဝမှာဒုက္ခတိပဋိသင်္ဍီသွားဖြစ်မှာမဟုတ်ဘူးလားရပြီလားဓမ္မမိတ်ဆွေများနားလည်လားကဲအောက်ကိုကြည့်လိုက်မယ်စိတ်တစ်ခုပဲ ਨੇ ပဋိသင်္ဍီဘဝင်သုတိဟုအာယုံတစ်ခုဘဝတစ်ခု၌ဖြစ်၏စိတ်တစ်ခုပင်ကျွန်မအယောင်လေးခြေတာကြည့်စိတ်တစ်ခုပင်အာယုံတစ်ခုဘဝတစ်ခုမှာဖြစ်တယ်။ဘာလဲ?အာယုံတစ်ခုစိတ်တစ်ခုပဲဆိုတာဘယ်စိတ်လဲဆိုရင်ဒီစိတ်ကလေးကပဲ။ဆိုပါစို့ရဲ့ဘဝတစ်ပါးမှာပဋိသင်္ဍီသွားဖြစ်တာအကုသလဝိဘက်ဥပိ္ပခာတန္တိရဏစိတ်ဖြစ်နေရင်ဘသူတို့ရဲ့စိတ်လဲ?အပယ်လေးပုံသားတို့ရဲ့ပဋိသင်္ဍီစိတ်ဆိုတော့အဲ့ဒီအကုသလဝိဘက်ဥပိ္ပခာတန္တိရဏစိတ်ဒီပဲလေဘဝဟဲ့လားပဋိသင်္ဍီသွားဖြစ်ရင်ဘဝင်ကလည်းအကုသလဝိဘေဥပိ္ပခာတန္တိရဏသုတိကလည်းအကုသလဝိဘေဥပိ္ပခာတန္တိရဏစိတ်တစ်ခုကပဲမဟာဝိဘေဖြစ်ခဲ့ရင်ပဋိသင်္ဍီကလည်းမဟာဝိဘေဘဝင်ကလည်းမဟာဝိဘေသုတိကလည်းမဟာဝိဘေနေဝတိညာနာတိညာယရဏဝိဘေစိတ်တစ်ခုကပဲပဋိသင်္ဍီလာဖြစ်ရင်ဘဝင်ကလည်းနေဝဝိဘေသုတိကလည်းနေဝအာယုံတစ်ခုဆိုတဲ့အတွက်ကြောင့်ပဋိသင်္ဍီယူတဲ့အာယုံကကံအာယုံဖြစ်ခဲ့ရင်ဘဝင်ကလည်းကံသုတိကလည်းကံပဋိသင်္ဍီကကမ္မနမိတ်ဖြစ်ခဲ့ရင်ဘဝင်ကလည်းကမ္မနမိတ်သုတိကလည်းကံညကျွန်တော်တို့ဓမ္မမိတ်ဆွေတို့ရဲ့ပဋိသင်္ဍီသည်မဟာဝိဘက်ပဋိသင်္ဍီဟုတ်လားမဟာဝိဘက်မှာမှညာတန်လားညာဝိတ်လားညာတန်ညာတန်ညာတန်ကဘယ်နှပါ၄ပါ၄ပါးထဲမှာပထမညာတန်သောမနတညာတန်အသင်္ခာရိကဒုတိယညာတန်သောမနတညာတန်အတိတသင်္ခာရိကဟုတ်တယ်လားတတိယညာတန်ကဥပိ္ပခာအသဒုဋ္ဌကဥပိ္ပခာတအဲ့ဒီ၄ခုမှာဘယ်ရလဲဩပထမပေါ့နော်အဲ့တော့ဓမ္မမိတ်ဆွေတို့ရဲ့ပဋိသင်္ဍီစိတ်ကသောမနတတဟာကုတ်ဒါကြောင့်မျက်နာဘရောမှာဗရိအုပ်လို့မရဘူးစပ်ပြဲစပ်ပြဲဖြစ်နေသောမနတတဟာကုတ်ညာနာဘသူမှတိုက်တွန်းစရာမလိုစာကျက်ပြီးနေပြီပေါ့စာမေးဝက်ပြောလဲကျက်ပြီးနေပြီဟုတ်လား
ဟောအသင်္ခါရိကဟုတ်တယ်နော်ဒါဆိုရင်ဓမ္မမိတ်ဆွေတို့ကသောမနန္တတဟကုညာဏတံပြုအသင်္ခါရိကမဟာဝိဘက်ပဋိတန်တွေနဲ့ဖြစ်နေရင်ဘဝင်ကလည်းဒါပဲသုတိယလည်းဒါအဲ့ဒီအချိန်မှာပဋိတန်တွေဖြစ်ဖို့တေကံဤသူအားဘဝတစ်ပါးမှာဒွါရ၆ပါးမှာထင်လာတဲ့အာယုံကိုအာယုံပြီးဘဝတစ်ပါးမှာပဋိတန်တွေဖြစ်တယ်ဆိုတော့အဲ့ဒီအာယုံကကံအာယုံဖြစ်ခဲ့ရင်ဘဝင်ကလည်းကံကိုပဲအာယုံပဲအဲ့တော့ကျမတို့ကကံအာယုံထင်အဲ့ဒီကံကုသိုလ်ကံဖြစ်မလားအကုသိုလ်ကံလားသုကတိပဋိတန်တွေဖြစ်နေတဲ့အတွက်ကုသိုလ်ကံပေါ့ကမ္မနမိတ်ထင်ခဲ့မယ်ဆိုရင်လေပဋိသင်တွေကကမ္မနမိတ်ဆိုတချို့ကအလှူဒါနပြုတာတွေပေါ်ထားမယ်ဆိုရင်အဲ့ဒီအာယုံလေးပေါ်နေဘဝင်ကလည်းအဲ့ဒီကမ္မနမိတ်ပဲသုတိယလည်းဒါပဲပေါ့ဒါကြောင့်ဘဝတစ်ခုတည်းမှာတဲ့ဒီမှာကြည့်အာယုံတစ်ခုဘဝတစ်ခုမှာဖြစ်စိတ်တစ်ခုပင်ဟုတ်လားစိတ်တစ်ခုပင်ဆိုတော့ပဋိသင်တွေစိတ်ပေါင်း16ပါးမရှိဘူးလားအဲ့ဒီမှာရုပ်ပဋိသင်တွေမပေါအောင်စိတ်တစ်ခုပင်ဆိုရဲပဋိသင်တွေစိတ်ပေါင်း16ပါးထဲမှာစိတ်တစ်ခုသည်အာယုံတစ်ခုဘဝတစ်ခုရှင်းနေနော်ဘဝကလူဘဝဆိုရင်အာယုံကလည်းကံလားကမ္မလားဂတိလားတော့ကွဲလိမ့်မယ်နော်ဒုသောသောကုသိုလ်ကံတော့ဖြစ်ပြီးကုသိုလ်ကမ္မနမိတ်သွားမယ်ဒါကြောင့်အဲ့ဒါသည်အရေးကြီးတယ်လို့ကျွန်မစက်တားပေးထားတာတွေ့လားစိတ်တစ်ခုပင်ပရိတန်တိဘဝင်သုတိဟုအာယုံတခုဘဝတခု၌ဖြစ်အဲ့ဒါကြောင့်တေခြင်းကိုမရဏတေခြင်းကိုမရဏတေခြင်းနဲ့နိကတာကအာတန်နအဲ့ဒီတေခြင်းနဲ့နိကတဲ့အာတန်ကံတိကုသိုလ်လည်းဖြစ်နိုင်တယ်အကုသိုလ်လည်းဖြစ်နိုင်တယ်အဲ့တော့မရဏနဲ့အာတန်ပေါင်းလိုက်ရင်မရဏတဏကုသိုလ်အာကုသိုလ်ဆိုတာအရှိန်ဟုန်နဲ့ဖြစ်တော့ဇောဟုတ်လားဒါဆိုရင်တေဂာနီသူအာဒွါရ6ပါးမှာထင်လာတဲ့အာယုံဆိုတာမရဏတဏဇောယူအပ်သောအာယုံဆိုပြီးတော့ပါတော့မယ်စောက်တယ်မှာနားလည်ပြီနော်အဲ့ဒါဒီဓမ္မမိတ်ဆွေတို့ပဋိသင်နေအဲ့ဒီမှာမှပဋိသင်တွေနေခြင်းအကြောင်း3ပါစာမေးပွဲမှာမေးလေရှိတယ်လွယ်လွယ်လေးနော်ပဋိသင်တွေနေခြင်းအကြောင်း၃ပါးပရိသန္တွေနေခြင်းအကြောင်း၃ပါးမှာတဲ့အဝိဇ္ဇာရေတဏ္ဍာရေကံသင်္ခါရရေ၃ချက်ပါပဲပရိသန္တွေနေခြင်းအကြောင်း၃ပါးမှာအဝိဇ္ဇာတဏ္ဍာကံသင်္ခါအဝိဇ္ဇာဆိုတာမောဟတဏ္ဍာဆိုတာလောဘဟုတ်ပြီနော်ကံဆိုတာကုသိုလ်အကုသိုလ်စေတနာအဲ့ဒီမှာအဝိဇ္ဇာဆိုတာဘာလဲဆိုရင်ဘဝဒိဋ္ဌိရဲ့အပြစ်တွေမမြင်အောင်ဖုံးလွှမ်းခြင်းသည်အဝိဇ္ဇာမိ၏။နော်ဘဝသည်၌အပြစ်တွေမမြင်အောင်ဖုံးလွှမ်းထားတယ်ဆိုတော့အခုကျမတို့ကအခုစဉ်းစားကြည့်အခုကျမတို့မသေးသေးဘူးလေ။သေပြီလား။မသေးသေးဘူးဟုတ်ပြီ။သေလို့ရှိရင်ဒီမသေးခင်လဲဒီဘဝမှာနောင်ဘဝဘရောမှမရှိတော့ဘူးလို့အပြတ်အထုတ်နိုင်ပြီလား။မထုတ်နိုင်တော့ကျမတို့နောင်ဘဝရှိအောင်မလား။ရှိအောင်မလား။အဲမသေးကြဘူးကျမကိုစဉ်းစားနေရှိအောင်မလားရှိအောင်အေးလေနောက်ဘဝရှိအောင်မှာပဲကဲနောက်ဘဝရှိအောင်မယ်ဆိုကျမတို့ကအခုတင်ပြီးပြီအပယ်လေးဘုံသွားမလားမသွားဘူးလူဘုံနဲ့နတ်ပြည်မြမဘုံရောသွားမလားသွားခြင်းနဲ့ဆံမရဒါဆိုတော့ကျမတို့သွားเสียကလူနဲ့နတ်လက်တွေ့ရှိနေတဲ့ကံကိုကြည့်ရင်အာဟုသောကံက12ပါးဘယ်နှပါးလျှော့ပြီလဲตัวละ4เลยกุโตกัน10บาหุล่ะมหากุโตกัน10บามาติเยอุกัฏฐะติเยออมกะฎริเยอุกัฏฐะฎริเยออมกะดิ4မျိုးเนี่ยตะคุกๆเบยอ่ะญาณนี่เลยเบยอ่ะญาณแล้วก็กูตีบีบ่หุบพี่ล่ะสามอผีไล่จ่าเลยเนาะกูใส่ป้ายผีพี่ตั้วบีหุล่ะกรรมฐานป้ายยอผีพี่ตั้วบีบากุโตเนี่ยผีดาล่ะอกุโตเนี่ยผีดาไอ้นี่กุโตมาบาอุกัฏฐะเนี่ยผีเลยတကယ်တကယ်လားမတိုင်မင်ဘူးကျမတည်င်းကြတယ်တိုင်မင်နေကြတယ်တိုင်မင်တဲ့သူကဘာလဲဩမကမတိုင်မင်တဲ့သူကကဲဖြေနေတဲ့အချိန်မှာညံရှင်ရင်တိဟိတ်ညံမရှင်ရင်ဓမ္မမိတ်ဆွေတို့ညံရှင်လားမရှင်ဘူးလားဘလို့ရှင်လဲဘလို့ရှင်လဲဒီဟာဒီစာမွတ်အောင်ရေးအတွက်အော်မဟုတ်ဘူးရရမရရဖြစ်ချင်တာဖြစ်ပါစေတော့လေလား
哎，阿拉说来追黑牌，毛汉来多啦哩。喏，真难得老朱砂比皮没，每样一遍朱砂没说嘛，滴黑。好比喏，他说滴黑欧个差呢，阿古多嘛，怎么说阿古多那边皮没说吧说。他说老些，怎么说多呀没拉呀的，卢比呢，那比朝着干嘛都个哩困难不？给他们没说说白帮多嘛。路棒多嘛啦，那边桥车多嘛啦，啊，路棒没多嘛，他路嘞，哎，路棒啊，古多里哦，啊，古多里哦，那个路片也要高路啦，他们没路棒多嘛，给他路棒别多来了，路棒多也，小家脾气呐啦，没嘛脾气呐，哎，漂亮多的呀，没嘛的呀，漂，八路面小家脾气呐。哎，明年路嘞，哎好比，我没嘛撇着，没搞满地拖哩。他说，哎，古地不挖嘛，古怎么路没嘛撇你啦？人不挖着我，路撇钱呢，说啦没把头啦。路撇钱呢，怎么把路撇钱给咋嘞？怎么把我没嘛撇钱啦？哎，你怎么没嘛不挖撇呀啦？搞没路，天那么长嘛？哎，哎路没嘛不挖的，来对来下我搞啦。没讲，哎，一别的没样，碰乱的，啊，为啥嘞？没嘛不话哦，也没讲哪里哦，没样碰他了，为啥？哎呦，碰他嘞，就叫好甜蜜咯，罗金给了的呐，啊，为啥碰没来着？这个咯，啊，天嘛闹气，啊，保安呢，哈啦，睡梦接他咯，睡梦接他，你讲呢是不咯？罗金给了么啦？这个呢，吃的呀，巧克力吃的，毛病呢？脑子出来了，他说没得了，人弄完了，睡梦里接了，说家里了，地梦里了，啥搞没得米了，如今哎啦，阿拉爸等哪？啊，并没面呢，最长谁一生啊？阿里有肉干谁哪等哪？比来的看嘛，阿里老肉他地等哪老家卢妈妈，没有得米撇清个的，哎对。一高木匠劈了不挖嘛，啊没有的米嘛，路不挖嘛嘛，没有的米劈不下去，是不？骨头露开的，干顶卡那个，劈来插来个八牙娃了，多看那点是来用来劈的。这个劈来了，没有的米不挖劈来了，么高木是低来了，那不挖家呀，没有的米，没劈千刀不好，他妈没收入啊，没有的米劈白不挖。路哎，路不挖也别个古地个没面的有啦，哎啦啊为啥？好的啦，大家路妈妈啊，苗大伯话牛来比说，真呐！一高木匠路苗大皮皮啊，是说嘞，谁呢？老他嘞干，哎呦，苗大的妹妹，苗大伯话压你啦，高啦！啊，苗大伯话要着嘞，高米咯，下压嘞，好的啦，高路啦，大家接受了先，你说皮啊，别不话慢的面。白包娃嘛，么搞嘛？哪来的喏？包娃们的名，白包娃嘛。他们买包娃的有高内路天啊，啊别的包娃的啊别嘛。路包娃嘛嘞，路尾叫你包娃嘛嘞，啊别死嘞。啊牛大包娃嘛嘞，啊别死嘞。啊牛的米包娃嘛嘞，啊别死嘞。三幺六一的包娃嘞，啊别死啦呗。好比喏，三幺六一皮皮啊，谁说嘞？三幺六一嘞，三幺六一包娃嘛，都也。老师啊，老弟呢？小腿你哪里？膝盖没修了？膝盖呗，怎么没？那不话要着嘞？别膝盖，别嘛不话嘞？啊，别膝盖，知道不话的也啊，别个没面啊，碰乱见的啊，为啥咪？不话谁啊？谁个？不话的哪？牛肝香见的蛋哪咪？不话的哪？一茶多。孤独，阿里嘛，阿里嘛，孤独个阿孤独太饱。嗯，老吉孤独阿孤独，是那个甘地甘丁卡拉米，阿为啥前言在那阿一看甘丁卡拉好，不离单的你进阿江东吧，亚维拉。大家阿维萨丹纳甘丁卡拉玛阿银看阿罗丹纳阿鲁加吧丹纳阿鲁加鲁皮奇呢纳皮奇呢阿里这嘛这该呢哪里爱克里里对表妈贝里说阿里这嘛表妈婆表妈婆七度呢贝里说哎嘛丹纳牛贝来的
Ari nghe bao hoa ye, đi go mà mía à? Nghe bao hoa mà lau sơn lông thì mía sao mà mía à? Phô ra là cả với sa. Ari chơi mà tay biểu mà về đi số rồi. Ari cái này à nhiều lần nhiều quá, nghe bao lẹp chết quá, không là chỉ cho lấy đồ nghe bao hoa yêu quá. Ài là à với sa, chay nhá, trên nào yên khăn này cần tiền. Bất đi đàn đi nhị chân trong đồ mà, đàn này phải tua cha là bà về, nào lấy vị đi nhị đầu này, xếp ba mày.